กุฏิยีนี่มากุฏิยีมันเนี่ยอารมณ์ก็တော့อกางยีเลยเนาะอกางนี่อันตรายเลยอ่ะอกางซุ้งกูอิงซุ้งลงนี่กูอายุสิเออล่ะดีตะกาอ่ะเงินๆตรงอ่ะพับพู้ด้วยโหสาวตุ๊กเธออ่ะย่าเนี่ยไอเดียนี้เนเน่ปีนพี่แล้วเปล่าไล่ဒီနေ့တော့သာသအံတဝါနာပါဘူးသူလည်းဖတ်တဝါနာပါတာပါပဲဒါပေမဲ့အခုတော့စာအုပ်ကိုအတန်ကြီးပြီးဖတ်ရတယ်ဖတ်တဲ့အခါအချိန်ကုန်တဲ့အဲ့ဒီအချိန်နဲ့ရရှိတဲ့ဉာဏ်ဘုဒ္ဓနဲ့နှိုင်းချိန်ပြီးတော့အချိန်ကုန်ကယူနှတ်တယ်ဆိုရင်တော့ဖတ်သေးတာပါပဲဒီနေ့တော့တော့တွေ့ကြရစာအုပ်အကုန်ဖတ်တယ်ဒါတော့ဟာစာအကုန်ဖတ်တဲ့အချိန်ကြီးနောက်တော့စာအုပ်လေးတဲဥမှာဘယ်လိုပဲသာသေးဝါနာပါတဲ့ပညာရှင်တူကဒီသင်ပြချက်ကလေး advice တစ်ခုပြီးပေးတယ်။ဒီပြောပုံလေးက read the best book first or you will never have another chance to read it at all. အကောင်းဆုံးစာအုပ်ကိုအရင်ဆုံးဖတ်ပါ။ဘယ်မှမဟုတ်ရင်အဲ့ဒီစာအုပ်ကိုဖတ်ဖို့ရအခွင့်ရမှာမဟုတ်တော့ဘူး။အဲ့ဒါလေးကိုစိတ်ထဲမှာဆွဲမိကြတဲ့ကဖတ်တဲ့စာအုပ်ကိုတခြားရေးတဲ့အချင်းပါလာတယ်။စာအုပ်ကတော့အများကြီးပဲ။တချို့စာအုပ်ကအပြင်းကြီးတယ်။ဒါကအင်တန်ဆွဲဆောင်တယ်ကာတွန်းလိုဝတ္ထုကိုစုံလောက်ဇာလန်းလိုပါလို့ဒါပေမဲ့ဖတ်ပြီးနောက်ကြာသွားတဲ့ခါတစ်နှစ်လောက်ကြာတဲ့ခါငါအရင်နှစ်ကအဲ့ဒီစာအုပ်ကိုဖတ်ခဲ့လို့အဲ့ဒီထဲကငါဘာများကြံရစ်တယ်လဲဘာများဖတ်တယ်လဲကြံသေးတဲ့ခါစာအုပ်ကတော့မများဟာဘာမှမကြံဘူးဖတ်တုံးလေးမှာအပြင်းပြင်းယုံပဲ just to kill time လို့ဆိုရမှာရှင်းနေတာလေးကြောက်ယုံပဲရှိတယ်ဘာမှလေးနဲ့တဲ့အသိဉာဏ်ကိုကြံရစ်တယ်နော်အဲ့တော့အဲ့ဒီတုံးကလေးကဒီစာလေးကိုအချိန်ခံပြတော့ကဖတ်တဲ့ခါမှာရေးပြီးဖတ်တဲ့အချိန်ရလာတာအဲ့ဒီတိုင်းနဲ့ဘာသာတရားနဲ့ပတ်သက်တဲ့ကိစ္စတွေကိုလေ့လာတဲ့ခါမှာလည်းစဉ်းစားတယ်ဘာသာတရားတွေမှာလည်းအချက်သာရေးပြီးတော့ဘာသာတရားအမျိုးမျိုးလေ့လာတယ်အကုန်လုံးမလေ့လာတာပါပဲမုစလင်ဘာသာခရစ်ယာန်ဘာသာဟိန္ဒူဘာသာဗုဒ္ဓဘာသာဗုဒ္ဓဘာသာမှာလည်းမဟာယာနလည်းရှိတယ်တိဘက်ဗုဒ္ဓဘာသာတိဘက်ဗုဒ္ဓဘာသာဂျပန်ဗုဒ္ဓဘာသာလို့ဒီဒေတာကိုလိုက်ပြီးနည်းနည်းထူးခြားတဲ့အချက်တွေရှိတယ်အဲ့ဒီလေအကုန်လုံးဖတ်တာပါ။အဲကုသိုလ်ရေးတွေမှာလည်းပဲအမျိုးစုံပဲလုပ်ဖို့ပါတယ်။အဲဒါနဆိုလည်းလုပ်တဲ့နဲ့ကုသိုလ်ကောင်းမှုပဲ။သီလဆိုလည်းပဲလုပ်တဲ့နဲ့ကုသိုလ်ကောင်းမှု။အများအားဖြင့်သင်္သင်တဲ့ကုသိုလ်ကောင်းမှုတွေပဲ။မေတ္တာဘာဝနာတို့ဘာလို့လဲပဲ။သင်္ကန်းလုပ်တဲ့လုပ်ထက်တဲ့အာထုပ်တဲ့နဲ့တရားတွေပဲနော်။အဲခန့်ငင်ရုံကတော့အမျိုးစုံစမ်းကြည့်တဲ့ဝါနာပါတဲ့အတိုင်းလေသိကြအကုန်စမ်းတာသမထလိုဘာလို့ကတိုင်းလိုဘာလို့အကုန်လုပ်တာပဲ။စိတ်တကူထက်အောင်စိတ်ကြည်အောင်ရင်းရင်းလုပ်ကြည့်ရအထိုင်လျောက်တော့ကျေးရှိတာကြီးတယ်လို့တွေ့ရတယ်နော်စိတ်ကြည်နေတဲ့ခါစိတ်တကူထက်လာတယ်ကျောင်းသားဘောတော့ကတချို့လူကောင်းတယ်စာရီကိုမှတ်မိတယ်သူခေါ်ရတာစဉ်းစားရတာပို့ပြီးတော့လမ်းကြောင်းဖြောင့်တယ်စိတ်က distraction နေကြတာဟုတ်တခုခုစဉ်းစားကြည့်လို့ရှိရင်အဲ့ဒီစဉ်းစားခြင်းနဲ့အကြောင်းအရာလေးစိတ်ထဲကနေပျောက်မသွားပဲနဲ့အကြောင်းအကျိုးအစစ်အစင်ဟိုဒီနေ့တကြလေးစဉ်းစားတတ်တဲ့အခြေအနေတွေရတာဒီလိုနဲ့တချီဒီဘုရားဘာသာတရားနဲ့ပတ်သက်တဲ့လက်တိအကျဉ်းသုံးရမယ့်အပိုင်းတွေကိုလေ့လာကြည့်တဲ့အခါမှာနောက်မှသတိပဋ္ဌာန်တရားဆိုတာကိုတွေ့ရတယ်။စာဖတ်ခါစားတော့ကဒီသတိပဋ္ဌာန်တရားကိုနည်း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 သဘာဝကျကျအရှင်ပြည့်မြတ်ရေးသားတာဟောပြောတာကိုသိမကြုံကြရဘူး။နောက်မှတချီလေးကြည့်ရတာကိုဟိုအရင်တုန်းကလည်းအာနာပါနာလိုပဲလို့ဟောမျိုးကိုအားထုတ်တဲ့အကျင့်တွေရှိတယ်။အားထုတ်တော့လည်းအကျိုးရှိတယ်။ဒါပေမဲ့အိမ်တော့ကထင်တာကဘယ်သူမှမရှိတဲ့အခါမျိုးမှာကိုယ်အခန်းထဲမှာကိုယ့်ကိုတရားဟုတ်တဲ့အခန်းတကာပြိတ်ပြီးတော့ငင်းငင်းလေးခံပြီးတော့တရားထုတ်မှဒါတရားထုတ်တာလို့ဒီလိုစိတ်ထဲမှာထင်ခဲ့တာ။အများကလည်းဘယ်လိုပြောကြတာ။စာရည်တွေထဲမှာဖတ်ကြည့်နေပဲတချို့နေရာတွေမှာလူသူကင်းစိတ်တဲ့နေရာတိစိတ်တဲ့နေရာမှာနော်ခန္ဓာကိုယ်ကိုအင်းလေးခိတ်ခံဆောင်းရမမှထိုင်ထိုင်ပြီးတော့အာနာပါနကိုအားထုတ်ဖို့ဆိုတာမျိုးတွေရေးထားတာတွေ့ရတယ်။အာနာပါနဒီဒီလို့ပြောလို့လည်းအဲ့တုန်းကအားထုတ်တယ်နော်။အဲ့ဒီလိုနဲ့အာနာပါနဆိုတာတစ်ခုကိုတော့အချိန်ရတဲ့အခါမှာရသလောက်လုပ်တဲ့အကျင့်တွေရတယ်။နောက်တော့တစ်ဖြည်းဖြည်းချင်းနဲ့ဘုဒ္ဓဘာသာတရားစာကြည့်လို့အဖတ်များလာတဲ့အခါမှာတွေ့ရတာ။အချိန်ကြီးနေရာကြီးအများနဲ့တတိကပ်ပြီးတော့မြင်ဖို့ဆိုတာလေးကိုတွေ့လိုက်ရတယ်။ပြီးတော့ဒီအိုင်ဒီယာကိုဒီဩဝါဒအစုံမှအိုတစ်ဖြည်းဖြည်းရတော့စမ်းကြည့်နေဆိုတော့လက်တွေ့စမ်းတက်ကြည့်တဲ့အခါမှာကျန်တော့အင်မတန်အကျိုးများလာတာတွေ့ရတယ်နော်။
ိတ်ဆိုတာအတိုင်းဆုတ်ထားလို့ရှိရင်ဒီတိတ်ခရာကိုတွေးတာပဲနော်တွေးတဲ့ခါမှာကောင်းတာကိုလည်းတွေးနေတာရှိမှာမကောင်းတာလည်းတွေးနေတာရှိမှာမြားသောအဖြစ်တော့ဘာမှအဓိပ္ပာယ်မရှိတဲ့လျှောက်တွေးတာပဲကိုရောက်ဒီရောက်အကြောင်းအရာမျိုးစုံရောက်တယ်စီကံကတ္တချက်မရှိဘူးအဲဒီကြားတွေကသိချင်းစရာတွေကိုတွေးတွေးနေတယ်ရသောအချင်းစိတ်ဆိုတာစိတ်ဆင်းရဲစရာကိုပို့ပြီးတော့တွေးလို့ရှိတယ်။သူစိတ်ချမ်းသာခြင်းမှာလည်းပြောနေတယ်။အဲ့ဒီစိတ်ဆင်းရဲစရာကိုမိခါစမ်းပါဆိုမိခါလို့မရဘူး။အဲ့ဒါကိုမှအမြဲတမ်းပြန်တွေးတယ်။သူစိတ်ထဲထင်နေတာကအဲ့ဒီသူအလိုမပြည့်သေးတာလေတခုလိုပြည့်သွားရင်ချမ်းသာသွားလိမ့်မယ်လို့ထင်တယ်။ဒါနဲ့ဒီတခုအလိုပြည့်သွားရင်နောက်တခုအလိုပြည့်တာပေါ်လာတာပဲ။မဆုံးနိုင်ဘူးနော်။အဲ့တော့မြတ်သောအချင်းကိုအတွေ့အကြုံမှာကိုတွေးပြီးညောပြနေတတ်တယ်။အခါနေကိုဘွားကိုသိပြတယ်ကိုဘွားကိုအားမရဘူးအဲ့လိုမျိုးမျိုးဖြစ်တယ်ခဏခဏဟိုဒေါမနတာအားကြီးတဲ့ပုံစံဖြစ်တယ်နောက်တော့မှတတိပဋ္ဌာန်တရားကိုတတိယအလေးကျင့်လို့ကတော့အချင်းကြီးစိတ်ကလေးကိုစိတ်စုပ်ပါမှာထားတတ်တဲ့အချင်းကြီးရလာအဲ့လိုရလာတော့ဟိုအရင်တုန်းကအချင်းကြီးကိုနည်းနည်းနှမျောတဲ့စိတ်ကြီးဖြစ်တယ်နော်အရင်တုန်းကဒါကိုမသိခဲ့ဘူးဘယ်သူမှလည်းမပြောပြခဲ့ဘူးပြောပြနိုင်တဲ့ဇူနာကိုလည်းကိုကမရောက်ပဲဘူး။သူတို့ဟာသူတို့ရှိနေတယ်၊ကိုကလည်းကိုကကိုပဲအဝေးမှာနေတာ။အဲ့တော့မသိခဲ့တော့စမ်းကြည့်လို့ရခင်ရရခဲ့။နောက်မှသိလာတဲ့အခါစမ်းကြည့်လို့ရခင်ရရတော့အရင်တုန်းကများသိရင်အင်တန်ကောင်းမှတော့ဆိုတော့ကိုယ်သွားတဲ့ချိန်ကနည်းနည်းနှလုံးမိတယ်။သို့တော့ဘာဖြစ်ဖြစ်ပြီးတဲ့ချိန်ကနေစပြီးတော့လုတော့လုတော့တော့ကြိုးရှိတာပေါ့လေနော်။အဲ့တော့အရွယ်ငယ်စဉ်တုန်းကတတိနဲ့နေရမယ်ဆိုတာကိုမသိခင်တုန်းကစိတ်တည်ကိုစွတ်ထားတော့ကိုယ်တည်းဒီတည်းပြီးတော့အများကြီးသိရင်းစရာတွေကျုံရတယ်လောကရန်တရားအမြင်မြင်တွေ့တဲ့အခါစိတ်ကိုမထားတတ်လို့အတော်ကိုဒုက္ခရောက်ခဲ့တာအဲနောက်မှတတိနဲ့နေတက်လာတဲ့အခါကျတော့အရင်တုန်းကသာဒီလိုတတိနဲ့နေတက်လို့ရှိရင်အဲဒီတုန်းကသိကြုံခဲ့တဲ့လောကရန်တရားတွေရဲ့ဒဏ်ချက်ကိုဒီလောက်ကြီးကြီးထန်ခါမှာမဟုတ်ဘူးပြီးတော့အမြင်မြင်ကျုံပြရတဲ့အခါစိတ်တရားတိတ်ရှုပ်ထွေးတယ်တခါတလေဘာလို့အမှန်မှမသိတော့ဘူးရှုပ်ကုန်တာစိတ်ရှုပ်ရှုပ်ထွေးထွေးကြီးနဲ့ကျင်းပြင်းရည်လုတ်တယ်နော်ဟိုစိတ်ပြက်တဲ့စိတ်ကြီးနဲ့လုတ်တယ်ဒေါမနတာစိတ်ကြီးနဲ့လုတ်တယ်လောဘစိတ်နဲ့လုတ်တယ်မာနစိတ်နဲ့လုတ်တယ်အိတ်တမသိရစိတ်ကြီးနဲ့လုတ်တယ်အဲ့ဒါလို့အာကုသူကအားပေးတဲ့တွန်းပေးတဲ့စိတ်နဲ့လုတ်တော့အမှားမှားရင်းနေကြတော့များခဲ့တယ်ဒီဘုန်းကြီးရဲ့ဇယိုက်ဝါဒနာကသူများပြောတဲ့စကားကိုလာယူလို့မရှိဘူးအဲ့ဒါကောင်းတယ်လို့ပဲပြောရမလားဆိုးတယ်လို့ပဲပြောရမလားတော့မသိဘူးနော်ဘယ်သူမှပြောပြောအဲ့ဒီကြီးမှုဆိုတဲ့သဘောထားမျိုးရှိခဲ့တယ်။ဟော။ဒါကိုကိုယ့်ရဲ့ငငယ်တို့ကကြည့်ရကိုဒါအယူယူတရားပြောပြတာပါ။တချို့လူတွေလည်းဒီလိုစိတ်ထားမျိုးရှိမှာပါ။ဟော။အဲ့တော့မိဘပြောတဲ့စကားလဲနားမထောင်။မိဘကျေးဇူးမတည်ရတာပေါ့။ကျေးဇူးတည်တယ်။သူတို့ကိုချစ်တယ်၊ခင်တယ်။သူတို့ကရှာပေပြည့်စုံပေးတာကိုလည်းပဲအများကြီးဟိုမိဘကျေးဇူးတတိရတယ်။အမှားရတယ်။တနေ့လောက်လည်းပြန်လို့ပြီးပါလေ။သူတို့ဘလောက်သိရင်တင်မနဲ့ဆိုတာလည်းပဲကိုမျိုးစုရှိတယ်လို့ကိုင်းစားနေတယ်။မိဘစီပေါ်ရေးလုပ်ငန်းတွေမှာတော့အများအားလုပ်ပေးတယ်။ဒါပေမဲ့တခြားကိစ္စနဲ့ပတ်သက်ပြီးတော့ဆုံးမဩဝါဒပေးလိုက်ရင်တော့လက်ခံလို့မရှိဘူး။ဥပမာရုပ်ဆောင်ဖို့ဆိုတော့နော်ဗဟုသဖြစ်နေဦးကလေးတွေလည်းစဉ်းစားမိအောင်ပြောနေတာပါ။ဘုန်းကြီးကငငယ်တော့စိတ်ကရတိတ်တောက်တယ်။နော်အခုထိအဲ့ဒီစိတ်ကရတန်ချက်ကိုခံရတော့မယ်။နော်စိတ်ကရကိုငါတန်းကြောင်းသားလောက်ဘွားတွေကတောက်တာ။အတော်ငင်သေးတာပဲ။နော်ဒီငင်းကြီးလည်းတောက်ကြတော့ဘာရင်လို့မဟုတ်ဘူးစိတ်ကလေးလက်ပြားညှပ်ထားပြီးတော့ခွာလိုက်ရတာမိကိုလေးမှုန့်လိုက်ရတာတော်တော်ကိုဟိုစတန်ကြတယ်လို့ထင်တာပေါ့နော်တော်တော်ကိုကိုလူကြီးဖြစ်နေပြီလို့ထင်တယ်အဲ့လိုပုံဖန်းနေတာအဲ့လိုနဲ့မိဘတွေကဆုံးပါတယ်ဟဲ့ငင်းစလိပ်မတော့နဲ့နော်စလိပ်ပန်းကြမ်းမာကြီးထိခိုက်နေငင်းပိန်သွားလိမ့်မယ်ခွာမှာမဟုတ်ဘူးတကယ်လည်းဟုတ်တယ်သူတို့ပြောတာနော်သိတယ်အရာမောင်းသိမခေါ်တော့ဘူးဘုန်းကြီးရဲ့ညီဆိုတော့အရာငါးပြီရှိလမကုလမလောက်ရှိတယ်။ဟောဒီဘုန်းကြီးကအရာပုပ်ပူလေးဖြစ်သွားတယ်။မခေါ်တော့ဘူး။တကယ်မှန်တာပဲ။စိတ်ကလေးများများတောက်ရင်လူကပိတ်နေ။အရာမောင်းသိမထွက်တော့ဘူး။ဒါရင်းနဲ့မိဘတွေပြောတဲ့စကားကိုဒီဘုန်းကြီးကနာခံတဲ့အလေးမရှိဘူး။တော်တော်မိုက်တဲ့သားလို့ဆိုရမှာနော်။ဘယ်လိုပြန်ပြောလဲဆိုတော့အမေတို့ကတော့တောက်တယ်။သားကတော့မတောက်ဘူးလို့ပြောတယ်။အဲ့ဒါတရားသလား။နော်။ဘာတက်နေလို့သူတောက်တယ်စိတ်လေးကနော်။သားကတော့မတော့ဘူးလို့ပြောတယ်အဲ့ဒါမတရားဘူးလို့ဥစားတာပဲသူကပြောတယ်ငငင်သေးတယ်သူကကြီးမတော့တာအာမကောင်းမှုဆိုတာကြီးကြီးငငင်ဒီလိုပါပဲကြီးတဲ့လူကတော့ရငယ်လို့တော့ရတာပဲတခါတလေအဲ့ဒီအမေကိုပြန်ပြီးတော့စောင်းပြီးတော့ပြောလို့ရှိတယ်
เนาะอันนี้ก็อนามาทายนี่ผู้คลีนเองนี่ดิอนาชื่อจ้ะใกล้ๆล่ะคลีนนี่มันก็ปုံเปียวๆคือว่าคลีนนี่ขอไปปုံเปียวเลยผมว่าบลูปုံแล้วสุดก็ผู้ชื่อๆตรงน่ะนามีอีกตรงชื่อดิสาวปုံเปียวเลยสาวถึงมาพักผู้เราหมั่นท่าล่ะดิพวกนี้อ่ะตลอดซื้อเลยคนก็บ่มาอกุกุเมียเปียวท่านเองเต็มๆหมั่นท่าแล้วအချင်းကလည်းကရက်ကြက်ကြက်ပြန်ကြည့်လို့ရှိတယ်ပြန်ပြီးတော့တဲလေးတုတ်တယ်ချင်းရှိတယ်အဲ့တော့ကလေးတွေခေါ်ပြီးတော့အမေလားထိုင်ပြီးတော့လာလာကလေးတွေပုံပြောမယ်ဆိုတော့ရှိရှိတော့ကကနားမီးဒီကောင်ရှိတယ်အဲ့ဒီကနားမီးကသူ့သားလေးတွေပြောတယ်ဟဲ့သားတို့မင်းတို့လမ်းသွားတဲ့ကဗေးလိုက်ဗေးလိုက်ကြည့်မသွားရနဲ့နော်ကိုမျက်နှာမျိုးဆိုရှိတဲ့ကသွားဗေးလိုက်ဗေးလိုက်သွားတာသွားရလည်းခက်တယ်ကြည့်လို့လည်းမကောင်းဘူးစသဖြင့်အဲ့လိုပြောတယ်အဲ့တော့ကနားငယ်လေးတွေကအမေပြန်ပြောတယ်အမေကျတော့ဗေးလိုက်ကြည့်သွားတယ်ကိုအမေကတော့မေးလိုက်သွားတယ်။အဲသားရီသမီးတွေကိုကြတော့မေးလိုက်မသွားနဲ့။ဟောရှိတဲ့သွား။မေးလိုက်သွားတာခီးလည်းမတင်ဘူးသွားရလက်ခက်တယ်ကြည့်လို့လည်းမကောင်းဘူးလို့ပြောတယ်။အဲ့တော့အမေအရင်ဆုံးရှိတဲ့သွားပြစမ်းပါလို့ပြန်ပြောတယ်နော်။အဲ့လိုပြန်ပြောတော့ခွန်ကြီးရဲ့အမေကအနာထိုင်ပြီးတော့သူသိတယ်။ဘာလို့ဆိုလို့ဆိုတော့သူသိတယ်။သူတော်တော်သိသေးတယ်နော်။ပြန်အော်တတ်တယ်ငေါက်တတ်တယ်။အဲ့တော့ဒီခွန်ကြီးကသူများစကားတစ်ခုမှအတင်ခံတဲ့အလို့ပြင်ရှိအစ်ကိုကဒီညဆုံးမလဲနားမထောင်မိဘတွေဆုံးမလဲနားမထောင်ဆရာမကြီးဆုံးမလဲနားမထောင်ဘူးကိုကဘုလို့စဉ်းစားတယ်ကိုကဟိုသာအများကြီးဖတ်တော့သူတို့လောက်တော့ငါလည်းသိပါတယ်ဆိုတဲ့စိတ်မျိုးထားတာ ਉਹ နော်အဲ့လိုထားပြီးတော့ဘသူဘာပြောပြောကိုထင်ရလောက်တာပဲအဲ့တော့ဘာပြောပြောငေတယ်ဒီဆိုတာအတိတ်ကနေသေးတယ်နော်ဘလောက်ပဲစဉ်းစားတယ်ပြောပြောအတိတ်ကမရှိဘူးအတိတ်တက်တက်ရှိတာဆိုတော့အမားတွေအများကြီးမှားခဲ့တယ်နော်အဲ့အမရရဲ့တန်ချက်တွေလည်းအနိုင်ခံနောက်မှတခီးပြီးတရားထုတ်လာလို့သဘောပေါက်လာတော့ဩအဲ့လုံကကိုယ်စိတ်ကိုကိုသိအောင်နော်ကိုလုပ်နေတာတွေကိုကိုယ့်ကိုသိအောင်ဒီလိုတတိပဋ္ဌာန်တရားကြီးမျိုးတာရခဲ့ရင်ငါဟာဘလောက်အမရရဲ့အများကြီးလုပ်ခဲ့မှာမဟုတ်ဘူးနော်ငါကြောင့်လည်းဒီဘောလည်းသူစင်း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 မျိုးဖြစ်မှာမဟုတ်ဘူးအဲမဟုတ်တာတွေကိုလုံးပြီးလို့ပေါင်းတဲ့ဆက်ဆံရေးတွေဘာတွေပြည့်စည်သွားလို့ကိုယ်မှဖြစ်ရတဲ့စင်းစင်းမှုတွေလည်းပဲကျွမ်းမှာမဟုတ်ဘူးလို့ဒီလိုပြန်သွင်းနေတာနော်ဒါကြောင့်ဟိုသင်တဲ့လူတွေပြောတယ်လောကမှာသိရခြင်းအဖြစ်အကျိုးအများဆုံးအလုတ်ကဘာအလုတ်လဲဆိုတော့သိစိတ်ကိုကိုသိရတယ်နော်အဲ့ဒီလောကအကျိုးများဆုံးလောကကြီးတစ်ခုလုံးမှာအရင်ဆုံးသိဖို့သင်တာဟာသိစိတ်ပဲဒါလူရဲ့ပညာရေးမှာလည်းပဲဒါကိုအဓိကအနေနဲ့ထားခဲ့တယ်ကိုယ်ခန္ဓာကိုယ်ကြာ environment တစ်ခုပဲနော်ပတ်ဝန်းကျင်ဆိုရလဲ environmentအဲ့ဒီပဝန်းကျင် environment ကိုသိဖို့တဲ့ဒီမိမိခန္ဓာလို့ပြောတဲ့ environment ကိုသိဖို့ကပိုအရေးကြီးပါတယ်နော် environment မှာ physical environment ရှိတယ်လို့ psychological environment လည်းရှိတယ်အဲ့တော့ကိုယ်စိတ်ကိုကိုယ်တကယ်သိအောင်ကြည့်တတ်လို့ရှိရင်အဲ့ဒီလူကသူစိတ်ကြီးရင် easy ပြီးတော့စိတ်ထဲဖြစ်တာကိုကိုယ့်ကိုယ်ကိုမလိမ်မညာပဲနဲ့အမှန်တိုင်းသာမြင်သွားရင်အမှန်တမ်းလို့နော်ကိုယ်ကိုဆုံးမတတ်လာလို့သူတစ်ပါးကကိုယ်ကိုဆုံးမရဲဆိုတာဘလောက်ပဲစကားလုံးကောင်းကောင်းပုံရင်းဒီဥမာတွေကောင်းကောင်းနဲ့ဆုံးမဆုံးမနော်ဘလောက်ပဲနေရပြီမှာဘာဖြစ်နေလဲဆိုတာဒီနေ့ပြောဖို့တော့ဆုံးမဆုံးမအပေါ်ညာနဲ့နေတာလေနော်ကိုယ့်စိတ်ကိုကိုယ်မနိုင်ဘူးကိုယ့်စိတ်ကိုကိုယ်မသိဘူးမလုတ်ချင်ဘူးဆိုပေမဲ့လုတ်ချင်တဲ့စိတ်ကအာကြီးနေတဲ့အချိန်မှာမသိတော့ဘူးနော် unconsciously အမျိုးမျိုးလုပ်နေတယ်အဲ့တော့ကိုယ်ကပရိပဌာန်တရားကိုအားထုတ်လို့အလုတ်ချင်များလာတဲ့ခါကျမှအခုကတော့ဘယ်လိုတမ်းလို့ဘယ်လိုတမ်းလို့လဲဆိုတော့ဒီတရားကငါမသိခဲ့ငါဘလောက်ဖြောင်းဆိုးရည်ဖြစ်နေပြီဘယ်သူကသားမှနားမဆောင်တော့ဘယ်သူမှဆုံးမလို့မရဘူးဘယ်သူမှမကြောက်ဘူးရိုက်နဲ့တည်းတော့ဓာန်ပြရလို့ဆိုတာတော့လုံးဝကိုမကြောက်တာဘလောက်ရရရကြောက်တယ်အဲ့လိုတီနေတဲ့အလေးရှိတယ်အဲ့တော့ဒီဘုရားဘာသာတရားဒီတိက္ခာန်တရားနဲ့ကမသိခဲ့ရင်ဒီတရားကအာမခုမတုတ်ခဲ့ရဘူးဆိုရင်မေးစီရင်ခဏခဏပြောလို့ရှိတယ်ငါပေညာပေညာမပြတ်တတ်ဘူးဒီတော့ဒီစိတ်ဓာတ်ကအင်တန်ပြင်းထန်တယ်ဒီနေ့ထင်ရတယ်အရင်လုပ်လို့ရှိတယ်ဒီတော့ဒီတော့ကိုလုပ်ချင်တာဖြစ်ချင်တာမဖြစ်ရလို့ရှိနေတယ်အင်မတန်ပြင်းပြင်းထန်တာမကျေနပ်မှုဖြစ်တယ်မခံမရနိုင်အောင်ဖြစ်တယ်မလုပ်ရကောင်းလားဆိုတာဟိုအချိန်တွေတစ်ခုခုကြောင့်မလုပ်ရရင်လည်းပဲအဲ့ဒီအချိန်တွေကိုလည်းပဲတတော်ကိုမကြည့်မှန်းဖြစ်လို့ရှိတယ်နဘဝကိုသိကြတာနဘဝရဲ့သိတဲ့မှုပြုလို့မှုကိုသိတဲ့ဟန်တာလေဒါစီရယ်
ตอนนี้เอ็มตันเจนทันเจนนั่งคุยกันยืนยันน้ำหัวกูบอกว่าเป็นนิสัยดาวอ๋อไอ้ลูกไม่ยากไอ้ยังไม่ดีงานดีงานสุนทรีย์งานสุนทรีย์กูซีดีงานสุนทรีย์ไอ้ลูกไม่ยากเลยไอ้ลูกงานดูใครเอาไปเราเนาะอ๋อบีบีอันนั้นทำไม่ดีบีนั้นตีเราบีรู้ไหมยืนยันยืนเราเป็นคนอ๋อแต่กูติดใจคนงานนี่แหละไม่ได้เจอเด็กแล้วแล้วที่กูชีวิตเอลูมันคนเลยยิ่งของเดียร์มียาวเดียร์มันไม่เจอเด็กแต่แล้วที่นี่ที่นี่ที่นี่เราเจอเด็กมาได้เด็กเนาะมาไม่ยิงกันยาวหน่อยเลยยิ่งทำเด็กยาวกว่าหน่อยแล้วดีเด็กที่ทำเด็กยาวลีลาคุณยาลูกอาคุณคุณยาลาลูกถ้าเราคังกังลูกเราสบายหรอกเนาะไอ้เส้นนี้เลยปาร์โรปาร์ลาบุตรไอ้เส้นนี้ดีไหมการเดียร์ยังจีบดูดูเจ้าหน่อยไอ้ลูกอ่ะก็คุณยาละมาเลยนี่นี่ที่กูจะมีได้สนามสีละแต่ที่นี่กูเสกกูง่ายง่ายเลยละไอ้ลูกน่าเลยละได้ขาจ้ามานี่นี่นี่เป็นพวกเปล่าละละคู่กันล็อกกันมาดีได้ดีกูเสกกูตีหัวดีดีไอ้พี่บ้าสู้มาโอ้อะไรสุดละพอเล่าไปกองกองแต่กินนี่นี่เชิงเชิงยาวหน่อยเจ้าลูกเล่าไปนี่กินนี่เนี่ยอันนั้นมันดีดีสิลูกมันเป็นยังไงเนี่ยกูอยากจะให้เล่ามีมาเลยมันเจ้าตัวอะไรเช่นใจเล่ามีมาเลยแล้วที่พูดอย่างนี้ตรงอ่ะกูดูอากูดูเสียเลยอันนี้ไปน้ำเลยนี่ร้านอะไรเครื่องจ้องนี่ล่ะเครื่องจ้องกูกินในการเรียนนี่ล่ะอยู่เรียนนี่ล่ะเครื่องมาจากที่อาจารย์จ้องแบบง่ายสิแล้วตาบีนี่ง่ายพัฒนาจาก แล้วตีอะไรสุดกูดูอากูดูเสียเลยฮะนี่เลยอ่ะตั้งมาทำอะไรวะกูรู้ว่ามีจังหวัดเลยกูก็จะมีจังหวัดอะไรตั้งมาเช็ดดีเลยตั้งมาเช็ดดูแลทีนี้ยังไงบ้างลูกสาวเนาะกูรู้ตัวกูเรากูรู้ลูกสาวเรามันอากูรู้ลูกสาวเลยที่ลูกสาวยามาเราดูที่ไหนเนาะดังนี้ดังนี้เนี่ยที่กูสิ่งกูเข้าใจได้แล้วคำว่าแต่ถ้าเรื่องที่ขี้นี่ละเดียร์เนาะแต่ถ้าเรื่องที่ขี้นี่ละเดียร์เราที่ขี้นี่ละแต่กูสิ่งกูที่ใช้จุดบางที่ลูกขี้นี่ว่าเลยที่รู้จักนะทุกคนที่ไม่ยากมากสุดที่เนี่ยเนี่ยเพียงพอเดียร์จะไปได้ไหมตัวมือเดียร์จงดูข้าพเจ้าตัวเราจะตีหรอไอ้ประชาชนเราไม่ตีดีแต่เนี่ยรู้จักนี่ตีกับเราเป็นมานามาเมื่อเราเข้าไปยาอ่อนจูซ่าเลยยาเลยยาเลยแต่เนี่ยเป็นมานาเราเป็นมานาเลยแต่ถ้าจะเลี้ยงมาตั้งรู้จักนู้นยาอ่อนจูซ่าเลยยาบีมาตีเทียรู้จักเราใช้ยามก้องเบาอาไม่ยาวไม่จีนนะไอ้เมื่อกี้น่าเบียนเชี่ยเบียนอะไรเนาะแต่เล่าเชี่ยยี่แต่เล่าดึงนั่งคันปลอดยาวเลยยาเบียนนู่นเลยไอ้เราไอ้เราอาไม่ยาวเราเก้าหนึ่งไม่ชินหรอกเนาะไม่ยากินนู่นติดเก้าหนึ่งชินอ่ะติดยาเราเก้าหนึ่งชินหรอกเชี่ยเบียนอะไรไอ้เชี่ยยี่เนี่ยเชี่ยคนเดียวเชี่ยยี่ก็จะดียาเบียนอืมเดี๋ยวแต่หูจังทุกข์ขัดยาวเลยเนาะยาเราเมื่อกี้น่าเบียนนู่นเลยเชี่ยเบียนอะไรแต่เราไอ้ที่เชี่ยแต่พ่อว่าตัวพี่กูน่าเลยรู้จีดันรู้จีอะไรก็ไอ้ดิโลบาเนี่ยโดดันนะคุยกับบ่าวๆอูอันนี้ดูบ่าวๆเนาะไอ้สารีอันนี้ผลุบ่าวๆกันเนี่ยกูเสิดมาผิดดาวจี้ๆๆดูบ่าวๆกันเนี่ยใสกว่าเลยสารีเล่มาတော့อันนี้เจเจเปี้ยนๆยี้ปัดท่าเลยกูเสิดแท้กูคิดได้ขาจ้ะแล้วเจเจเนี่ยมันไม่เข้าอูตลอดกูด้วยเน่นๆๆดีอ่ะยูๆลีเนี่ยเน่นๆๆดีอ่ะเนาะไอ้ลูกเนี่ยแหละกูรู้อากุตุยะตบาวะนี่กูเสิดมาเนี่ยတော့ဘာဖြစ်နေလဲစဉ်းမှန်းသိလာတယ်ဟောသူကကိုယ်ကိုလည်းပြန်ပြောတယ်တစ်ခါလေပြန်မိတယ်အေးလောဘဖြစ်ရင်စဉ်းရတော့မှန်နေဒါပေမဲ့လူ့ဘဝမှာလောဘမရှိတဲ့မျိုးလို့ဖြစ်ပါလားဒီမျိုးကိုပြန်မိကြည့်တော့ဟောစားရတော့ရင်လည်းအကြိမ်ကြီးတွေအများကြီးရှိတာဟုတ်လားဒါကြီးကလောဘကောင်ဆုံးလို့ဖြစ်တာမဖြစ်ဘူးလားအများကြီးစဉ်းစားတစ်ခါလေစဉ်းစားတာလောဘမပါတော့မှဖြစ်နိုင်ဘူးအဲ့လိုလည်းတွင်းနေတယ်စိတ်ကအမင်းမပြေတာဟောအဲ့လိုတွင်းရတယ်နောက်ပိုင်းကျတော့ဘလို့စဉ်းစားပြန်လဲဆိုတော့လောဘရှိတယ်မရှိတယ်ဆိုတာကတော့ခဏထောင်းဟောဒါနဲ့လောဘအားကြီးရင်တော့စဉ်းစားမှာပဲတခါတလေစဉ်းစားပြန်တယ်ဒီတရားတွေအားထုတ်ရင်လောဘတွေကတခါတည်းကိုချွတ်ငင်းသွားမယ်လို့ပြောတယ်ဟောအဲ့တော့ဖြစ်ကောဖြစ်နေတာရှင်းပြန်နော်အရာရာကိုတန်လျက်ကြီးတဲ့ဇယိုက်ဖြစ်နေတော့ဒီဟာကဘုံမှလွယ်လွယ်လေးနဲ့လက်မခံဘူးဘုရားပဲဟောဟောဘူးဟောဟောဘယ်ဟာကူမဟိုဘုရားဟောတာပဲမှားမှာပေါ့လို့ဘယ်လိုလဲမကောင်းဘူးနော်
พระองค์ก็มาตื้อโลภะโทสะโมหะนี่อติเต็งชุบนี้เนี่ยบาเลยตัวนี้ตื้อเราเนาะฉะนั้นไอ้เฉยมาแล้วสีพุ่งนี่อ่ะเนี่ยโหซ้ําแน่จริงๆใช่ดิยุ่งแน่จริงๆไม่ใช่หรออติเต็งชุบนี้เนี่ยဆိုတာผิดก็ผิดเนี่ยล่ะผิดเนี่ยผิดดูตัณหาสิเนาะตัณหานี่ရှိတော့แล้วแกตัณหาไม่ရှိတဲ့အချက်တစ်ချက်ကဘာလဲဆိုတော့ชุบล่ะไม่ชุบล่ะတော့ไม่ดีอยู่ရှိသည်လားမရှိသည်မလားဆိုတာလည်းမသိဘူးမပြောနိုင်ဘူးတို့တော့လောဘအာကြီးနေဖြစ်ခြင်းနဲ့စိတ်အာကြီးနေရှင်းရတော့အမှန်ပဲအဲ့ဒါတခုတော့တန်မြတ်ကင်းသွားနော်အဲကြောင့်ခိုးတကယ်မလုပ်ကြည့်ရင်နော်သိင်းချင်းတော့ယုံလိုက်တာတကယ်မနဲ့နေကိုတကယ်လုပ်ကြည့်ပြီးမှစောင့်ကြည့်ပြီးမှသိလာတဲ့အချက်ကြတော့ရွရွလေးတွေနဲ့ကိုဘွားကအများကြီးပြောင်းနေသွားတယ်အများကြီးနေတယ်အဲ့တော့ကိုယ်တိုင်ကိုယ်စိတ်ကိုယ်ကိုစောင့်ကြည့်ကြည့်ကြည့်ပြီးတော့ဒီလိုလူကျင်တာဖြစ်ချင်တာကိုအာကြည့်တိုင်းစိတ်မှာအင်ကန်ပြန်မှန်းတယ်ဆိုတာကိုသိလာတော့ဒီတစ်ချက်ကိုတော့အမှန်တရားတစ်ခုနဲ့လက်ခံလိုက်ကြတယ်ဒီလိုနဲ့ပဲဆက်ကြည့်တဲ့အခါမှာအဲ့လိုပဲဒေါသဖြစ်တဲ့အခါမရှိတဲ့အခါအမတန်ရှင်းရတာပြန်မှန်းတာပူလောင်တာကိုတွေ့ရတယ်ဟုတ်အဲ့တော့သူများကိုမင်းနေဖို့မလိုဘူးနော်ကိုယ်စိတ်ထဲမှာဒေါသဖြစ်တာကိုပြန်ရှိနေရင်သိချသိရတယ်စိတ်ထဲမှာကိုတကယ်ကိုပဲညာနေမိအောင်နေလို့ဖြစ်နေတာ။ဟိုးဟိုးဟိုးနေနေတာ။နော်။ရှင်ကိုကလည်းပဲစိတ်သက်ပြင်းထန်တဲ့ဇေယျဆိုတော့ဖြစ်เสียရှိရင်ဒီနေ့ထန်တယ်ဖြစ်လို့ရှိရဲ။အဲ့တော့ကိုတော်သားရဲ့ဒဏ်ချက်ကိုကိုယ့်အကူတွေ့ရတယ်။အလုံးပင်မနဲ့အလုံးဆင်းရဲတယ်။အဲ့တော့စဉ်းစားကြည့်ရအောင်။ငါကတော့မကြည့်မနာဖြစ်နေတာ။ဟိုကိုမကြည့်မနာဖြစ်နေတဲ့ကိစ္စဟာဖြစ်ချင်မှလည်းဖြစ်တယ်။ဟုတ်တယ်လောလောဆယ်မှာတော့အတော်ဆင်းရဲနေပြီ။တခါတလေအဲ့လိုမှပြောဘူး။အဲ့မပြောရစားစဉ်းစားကြည့်ဒီအကြောင်းအရာကိုဒီတိုင်းနဲ့ဆက်တွေးနေရလို့ရှိဘလို့ပဲတနည်းဒီတနည်းဒီတနည်းဒီတနည်းအရင်ပြက်တာနဲ့လေလူကတော့တစ်ခုလုံးမပါပါပဲအကြောင်းရှင်းနေရတယ်တစ်ခါကလေးအလုပ်ကလည်းလုပ်ရတယ်အဲ့တော့အဲ့နဲ့မပြောတဲ့ခါမျိုးမှာအရင်ပြက်လို့နောက်နေကြရင်စိတ်ကမကြည်မကြည်တော့အလုပ်ကမှစိတ်နှောင့်ရှက်ဖြစ်တယ်ကောင်းစားတယ်မလဲအများကြီးနှောင့်ရှက်ဖြစ်တယ်အဲ့တော့စဉ်းစားရတယ်ငါအဲ့ဒီရောဘလို့လို့ကောင်းတယ်ငါဘာလို့အဲ့မပြောတာလဲစဉ်းစားကြည့်အဲ့လိုစဉ်းစားကြည့်ရင်လည်းစောက်လေးတုံးကြည့်လို့စောက်ဆိုင်ကိုဝယ်တော့ဖတ်လိုက်တာစောက်နံပါတ် release without drug စေးဝါးမပါတဲ့ယောဂပြောက်တဲ့မိကြီးတွေအဲ့ဒီမှာယောဂပြောက်တာတွေအများကြီးပြတာတယ်တခုကအိတ်မပြောတာဘူးအဲ့ဒီစောက်လေးဖတ်ကြည့်တော့သူကအဲ့ရမှာလဲအေးပြီးတော့စိတ်ကိုလျှော့ထားလိုက်ခန္ဓာကိုယ်ကိုလည်းလျှော့ထားထားပြီးတော့ဘယ်လိုမှရှိတဲ့ muscle တွေရဲ့ tension တွေလိုက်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 ကြည့်လိုက်ကြည့်လို့ရှိရင်ရှင်းနေတာတွေကတကယ်ကြီးယော့သွားလိမ့်မယ်ဒီကနေ့ရောသွားပြီ။တနေ့ကလှုပ်ရှားသွားလာနေတာတနေ့ကကိုတွေးကြည့်ပြီးအများကြီးတွေးထားတာဆိုတော့ဒီကုလုံးကတင်းကျပ်နေတာစိတ်ကလည်းတင်းနေတယ်နော်။စိတ်တင်းတင်းကြီးနဲ့ခန္ဓာကိုယ်တင်းတင်းကြီးနဲ့အိတ်ချင်တဲ့ကကြတော့ relax လုပ်လို့မရဘူး။ relax လုပ်လို့မရအိတ်လို့ပြော။အဲ့လိုနဲ့အိတ်ရမှာအေးပြီးတော့အဲ့လိုခန္ဓာကိုယ်ကျော်ထားတော့အင်ရှင်ကြီးကျော်ပြီးတော့အတက်ကိုမှန်မှန်ရှူပြတ်လိုက်တာစိတ်ကိုဟိုဒီတိတ်မတင်းမိအောင်အတက်မှန်မှန်ရှင်းရနေအိတ်ချင်ကြီးအိတ်တော့မယ်လို့ဒီလိုစိတ်ကိုအိတ်တဲ့ဘက်ကိုဥတည်နေတဲ့ခါမှာမဆရာခင်အိတ်ပြေပြောသွားတယ်။လင်းကဆယ်တော်လို့ကြည့်တော့တော်တော်လေးအကျိုးရှိတာတွေ့ရတယ်။ဒါနဲ့အဲ့လိုပဲတရားထုတ်တာကိုမြေပြင်မှမှန်မဲ့လို့ပြောတာ။အိတ်ခံနေတဲ့တရားထုတ်တယ်။နောက်ပိုင်းကျတော့နေ့လယ်မှလည်းတရားထုတ်တယ်။ဒီလိုတရားထုတ်ရင်လည်းစိတ်ကလေးနဲ့အေးချမ်းတည်နေလာတယ်။ကိုယ်စိတ်ကိုလည်းကိုယ်ငိုလေးကကြည့်နေတဲ့အချိန်ကဝါနာပါနေတော့ကြည့်တဲ့ခါမှာခုလိုအကုသို့ဆိုတာသတ်မှတ်ခြင်းမဟုတ်ဘူး။ဘာမှတရားဆိုတာကိုယ့်အကူမြင်လာတာပဲ။နော်မကောင်းတာတခုခုစိတ်ထမှဖြစ်လာတာဆိုရင်အဲ့ဒီဟာကိုတေချာကြည့်ဖို့လိုတယ်။အသေးတော်တွေနဲ့ဝေဖန်နေတာတုံ့ပြန်နေတာမပါရင်းနဲ့အဲ့ဒီစိတ်ကိုစိတ်နဲ့ပဲတေချာထိတွေ့ခံစားလို့ရတယ်။ Now you can experience your thought. ဟောအဲ့ဒီအသေးတွေကိုစိတ်နဲ့ထိတွေ့ခံစားကြည့်တဲ့အခါမှာတချို့အသေးတွေတချို့စိတ်တွေကစမ်းမန်းတဲ့သဘောဆင်းရဲတဲ့သဘောစမ်းနေတဲ့သဘောပူလောင်တဲ့သဘောတွေရှိတာကိုတွေ့ရတယ်။အန်တန်လှုပ်ရှားတယ်အလိုမရောက်ရခတ်တယ်။အဲ့တော့ကိုယ့်အကူသဘောပေါက်တယ်။ဩဒါဆင်းရဲတဲ့စိတ်၊ပင်ပန်းတဲ့စိတ်ပဲ။ဟုတ်။အဲ့တော့တခါတလေစိတ်အင်တန်ကြီးနေအေးချမ်းတဲ့ခါရှိစိတ်ကလေးကဒီဆန်းတာလေ၊နူးညံ့တယ်။ဟုတ်။ဖြစ်တဲ့ခင်းတဲ့စိတ်၊ကနာတဲ့စိတ်ဖြစ်တယ်။အဲ့လိုခါမှာကိုယ့်စိတ်ကိုကိုပြန်ကြည့်တော့စိတ်နူးညံ့တာတွေ့ရတယ်၊စိတ်ဆန်းတာလည်းတွေ့ရတယ်၊စိတ်ကြည်လင်တာလည်းတွေ့ရတယ်။ဟုတ်။အဲ့လိုအတွေ့များလာတဲ့ခါကျတော့ဒါကိုသဘောပေါက်လာတယ်။ဩဒါဆန်းတာလေးတဲ့စိတ်ပဲ။ဟုတ်။အဲ့တော့စားရတီလေးမှသွားကြည့်တော့လောဘဒေါသမောဟမာနဣတ္တမိတ္တိယဣတိတပုဂ္ဂုသသင်္ခာမိတ္တဒါတွေကိုအကုသို့ဖြစ်နေ
ขอได้ที่อ่ะเนาะนี่ดากรุกรุณาโลมุริดาโลอุเบกขาโลตริโลตมะริโลไอ้ตัวนี้สิทธิ์อันนี้สิทธิ์นี้เนี่ยชินะสิทธิ์กูรู้ขึ้นเนี่ยขอได้ที่ดิกูสิกูก็สร้างชื่อได้ค่ะแหละไอ้สิทธิ์นี้ย่าดาเว้ยเนาะเออไอ้ตัวนี้กูสิขึ้นมาขึ้นน่ะโอ้กูอ่ะกูตะแกทีนี้ลิลาได้ค่ะมานี่ขึ้นน่ะได้สิทธิ์สิทธิ์เนี่ยทีนี้ชะๆที่นี่อ๋อก็มีอ๋อตื้อเนี่ยสิทธิ์ตัวสิทธิ์เนี่ยเปลี่ยนแล้วขันธ์5ที่ได้คําว่าอกุฎุคือล่ะเป็นมาในตัวเจนในตัวสออลุลุนี่ล่ะอลุลุสิทธิ์ก็ต้นสุดชื่อก็ไม่รู้เนาะไม่ติดรู้ล่ะดูเนี่ยอกุฎุสิทธิ์เนี่ยต้นอาอย่างอกุฎุนี่ลงนี่ล่ะไอ้นี่ขึ้นละได้อกุฎุสิทธิ์ตัวสิทธิ์เนี่ยเตชาจี้อยู่ติดอยู่ล่ะยากแก่สิทธิ์ก็น้อมสุดชื่อไม่รู้เนาะกุฎุสิทธิ์ก็ยังไม่รู้ขึ้นในคําว่ากูดูขึ้นในกรรมจีนน่ะอีจันน่ะท้านตาเราเตียเนาะเออไอ้ลูกกูดูสิทธิ์กูชื่อในกรรมกูดูเว้ยลึกขึ้นในสิทธิ์กูขึ้นแล้วตะคานี้อกุฎุขึ้นในกรรมอกุฎุจีไล่ตะคานี้กูดูสิทธิ์ขึ้นในกรรมไอ้กูดูชื่อไล่เนี่ยตะพี้นี่สิทธิ์ก็อกุฎุไม่ลึกขึ้นในสิทธิ์ขึ้นน่ะโหเตเรပြောอ่ะมั้ยสิอกุฎุจ้องงเยจะมาจ้องหรือบ่ห่มเนาะอกุฎุสิทธิ์ขึ้นในดุ้มมากูเว้ยအဲ့ဒီစိတ်ကိုပြန်ပြတော့အာရုံတစ်ခုအနေနဲ့ခံစားကြည့်တဲ့အခါမှာသိကြည့်တဲ့အခါမှာသူ့မှာ very unpleasant ဖြစ်တဲ့သဘောတွေ့ရတယ်နော်စိတ်မကောင်းဘူးအရသာမရှိဘူး very unpleasant တွေ့ရတယ်နော်ကုသိုလ်စိတ်လို့စိတ်မျိုးဖြစ်နေတဲ့အခါမျိုးမှာအဲ့ဒီစိတ်ကိုအာရုံတစ်ခုအနေနဲ့ပြန်ပြတော့ခံစားကြည့်ရတဲ့အခါမှာသူ pleasant ဖြစ်နေတာကိုတွေ့ရတယ်နှစ်သက်စရာကောင်းတယ်ခံတာသိကြည့်လို့အဲ့လိုတွေ့ရတယ်ဒါကြောင့်ဟိုနောင်ခါမှမှရမယ်အော်အကျိုးစီးပွားမျိုးကိုပြောတာမျိုးမဟုတ်တော့ဘူးနဲ့ပစ္စုပန်ဖြစ်စဉ်စိတ်ရဲ့ quality လေးကိုကြည့်ရုံနဲ့တော့ quality ညနဲ့စိတ်ကိုတွေ့တဲ့ကောင်ရှေ့နေဆက်ချင်နော် quality ကောင်းတဲ့စိတ်လေးကိုကြည့်လို့ရင်းနေရတဲ့ကောင်ဒါလေးကိုပဲသိနေရတဲ့ပဲသူ့ကိုအလိုလိုအားကောင်းလာအောင်ပြုစုပြည်သားဖြစ်သွားတယ်နော်အဲ့ဒီခါကျတော့သဘောပေါက်လာတာပဲသူ့ကိုအားကိုးလို့ဆိုတာသတ်မှတ်ချက်မဟုတ်ဘူးသဘောဝတရားစိတ်ရဲ့ quality ကိုပြောတာဒါသဘောပေါက်လာနော်တော့စိတ်ကူးရင်မဟုတ်ဘူးနော်ဒါဝင်နေတဲ့သဘောပေါက်ဖို့လိုတယ်။စာရုံတော့ဖတ်ဘူးဒါပဲကုသိုလ်လေးအကုသိုလ်လေးအကုသိုလ်လုံးပြီးဘာဖြစ်နေညာဖြစ်နေကြောက်တာနော်။ဒါမှတကယ်အကုသိုလ်စိတ်ကို experientially သိလာတဲ့ခါကျမှနောင်ခါအပြုပေးတာမပေးတာထက်လက်ရှိကိုယ်စိတ်မှာဖြစ်နေတဲ့ quality ကိုကြည့်ပြတော့ဘူးလေ။ဒါကိုဆက်ပြတော့လက်ခံမထားကြတော့ဘူးမမွေးကြတော့ဘူး။ဥပမာရေရွပြောရမယ်ဆိုရင်အင်မတန်မတန့်ရှင်းတဲ့အရာဖြစ်တစ်ခုအင်တန်ညစ်ပတ်တဲ့အရာဖြစ်တစ်ခုအနားနဲ့အင်တန်ဆိုးတဲ့အရာဖြစ်တစ်ခုကိုမသိလို့ကံနေနေရှိနေကံမိတဲ့နေနေတဲ့ဒါဟာအလုံးညစ်ပတ်အလုံးနှံ့ဆိုးတာပါလားလို့သိတယ်။ဉာဏ်ဉာဏ်လက်ဆုပ်တယ်မလားဒါကိုပြေပြေပွားပွားကြည့်တော့ကံနေမှာမဟုတ်တော့ဘူး။ပြီးရင်လည်းဒီမတတ်ရှင်းတဲ့လက်ကိုအထက်ထက်ခါကဆွဲကြံရင်းတဲ့အနံပြောင်းအောင်သိချင်လို့လား။သူ့ကိုမตาရဘူးမနှစ်တဲ့။သူနဲ့အတူတူနေရတာမကြိုက်ဘူး။နော်။အဲ့ဒါလို့ပဲကိုယ်စိတ်ထဲမှာဖြစ်လာတဲ့စိတ်ကိုကြည့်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 ပြီးသိနေတဲ့ခါမှာမတတ်ရှင်းတဲ့စိတ်ဖြစ်လာရင်အဲ့ဒီမတတ်ရှင်းတဲ့အရာဝတ္ထုကိုသွားကန်လိုက်ရတယ်လို့ပဲ။စိတ်ကမကန်ချင်ဘူးလွတ်လိုက်ချင်တယ်ညွန်းနေနော်အကုသိုလ်စိတ်ကိုညွန်တဲ့စိတ်ဖြစ်လာတယ်နော်အဲ့တော့ရှိကဖြစ်သွားတာအကုသိုလ်စိတ်ပဲဆိုတော့နော်နောက်ကနေလိုက်ပြီးတော့တိနေတဲ့စိတ်ပါတတိလေးပါနေတယ်နော်တတိပါနေတဲ့ကြောင့်ဥမာပညာသဘောလေးပါတယ်ပိုင်းပိုင်းခြားခြားတိတဲ့သဘောလေးပါလာတယ်နော်ဒါဟာ quality engineer နဲ့စိတ်ကလေးတယ်မတန့်ရှင်းတဲ့စိတ်ကလေးတယ်ပူလောင်တဲ့စိတ်ပဲဆိုတာကိုတိတယ်နော်ပြီးတော့ပူတာကိုဆက်လက်ပြီးတော့ယူမထားကြည့်ဝင်းမထားကြည့်တော့ရှက်တယ်နော်ဆိုတော့ပြီးတဲ့တတိနဲ့ရှင်တဲ့ကုသိုလ်စိတ်ကခိရိဩတ္တပဆိုတာတကယ်ပါနေတယ်ဆိုတာအလိုလိုမြင်ရတယ်။ကိုယ်စိတ်ကိုကိုယ်ပြန်ရှက်တာလဲ။ဘာမှတော့မသိဘူး။နော်။ကောင်းကင်ကဘာမှမသိဘူး။အဲ့တော့အဲ့လိုသဘောပေါက်လာတဲ့အခါကျမှစာရက်ပြီးတဲ့ဖတ်ကြည့်တဲ့အခါမှာခိရိဩတ္တပကကုသိုလ်စိတ်နဲ့ရှင်တယ်ဆိုတာကိုသတ်တွေ့ရတော့အာဒါဟုတ်တာလေ။နော်။အဲ့တော့ကိုယ်စိတ်ကိုပြန်ကြည့်။မဟုတ်တာမတရားတာတစ်ခုခုကိုလုတ်တော့မင်းဆိုတဲ့အသေးလေးရှိတာပေါ်နေတယ်။အနောက်ကနေပြည့်တဲ့စိတ်နဲ့လက်ကြည့်အဲပြည့်တဲ့စိတ်ကြီးကရှက်တယ်သူရှောင်းခြင်းတယ်သူတွားလိုက်တယ်သူမကြည့်ဘူးတော့ဟိုစိတ်ကလည်းလက်မခံဘူးတော့နော်အဲ့တော့အဲ့ဒါမှဟိအော်တပါအစ်စ်လို့ခေါ်တာနော်ကိုလောက်တာတရားတိတွားရင်ရှက်စရာကြီးဆိုတာကဒါဟိအော်တပါအစ်စ်မဟုတ်တရားတိတွားမှကြောက်တာတရားတိတွားမှရှက်တာဒါဟိအော်တပါအစ်စ်မဟုတ်နော်ကိုစိတ်ကကိုယ့်ဟာကိုသိပြီးတော့ရှက်တဲ့စိတ်ကြောက်တဲ့စိတ်ဖြစ်လာတာခိရိဩတ္တပါဖြစ်တယ်။အခုဒီစိတ်မှာခိရိဩတ္တပါရ
ရှင်းနေเนาะအဲ့ဒါလိုပဲကောင်းတဲ့စိတ်ကြီးဖြစ်နေတဲ့အခါမှာကြည့်လိုက်နေတဲ့စိတ်အင်တန်ကြီးလေးနဲ့အေးချမ်းနဲ့အင်တန်ချမ်းသာတဲ့စိတ်ရဲ့ quality လေးကအမတန်မြင့်မားတယ်နော်ကြည့်တော့အော်ဒီ quality မြင့်မားတာလေးကိုပဲအားရတယ်ကျင့်တဲ့ဝန်တာတယ်ဓာတ်လေးကိုပဲဆက်ပြီးထိန်းသိမ်းထားတယ်နော်ကုတုကိုသိရင်ကုတုအားကောင်းလာတယ်နော်အားကုတုအဲ့တော့မှသိတယ်ငါဟာသူတပါးဆုံးမလို့ရတယ်သူမဟုတ်ဘူးနော်ကိုယ်စိတ်ကိုကိုသိမှပဲဆုံးမပြီးသားဖြစ်သွားတယ်။အဲ့မတန်ဝန်းတာလေအင်တန်ကျင်တတ်တယ်။အခုချိန်ဆက်ပြီးတော့ငါဘုရားအင်တန်လေးနဲ့လာပြီ။အင်တန်တန်မိုးရှိလာပြီ။အမှားရွေးနေနေလာပြီ။ဟောရှေ့လျှောက်လည်းပဲဒီတိုင်းပဲနေသွားရင်အမှားရွေးနေနေမယ်ဒုက္ခနေမယ်။သိစင်းမှုကိုစင်းမှုတွေအင်တန်နေမယ်။နော်တကယ်လည်းနေသွားတာတွေ့ရတယ်။အဲကြောင့်ကိုဆုံးမဖို့လိုတယ်။ကိုဆုံးမခြင်းကိုစိတ်ကိုသိဖို့လိုတယ်။နော်စိတ်ဆိုတာကျန်းတန်းတာနေစပြီးတော့ပြီးပေါ်ရအိမ်မတန်ကျန်းတန်းတဲ့လောဘစိတ်ဒေါသစိတ်ဒီကနေစပြီးတော့ပြီးလိုက်ကျန်းတန်းတဲ့စိတ်မရှိတဲ့ခါမှာတင်မှုတဲ့စိတ်ကိုပြန်သိရတာနည်းနည်းတော့ခက်တယ်နော်နည်းနည်းတော့ခက်နေလို့ရှိရင်အဲ့ဒီခါမှာစိတ်ကိုမသိနိုင်ကိုယ်ခန္ဓာကိုယ်မှာရှိနေတဲ့တစ်ခုခု sensation ကိုသိနေလို့လှုပ်ရှားမှုသဘောလေးတွေတုန်ခါမှုသဘောလေးတွေပူမှုအေးမှုတွေသဘောလေးတွေဝေဒနာသဘောတွေသိနေလို့နော်စိတ်ကိုအရင်လွတ်ထားရင်ဒီပြည့်ရင်တွေ့တာပဲသေးတာမြတ်သောအဖြစ်ပြောရင်တော့အကုသိုလ်လည်းကိုပဲရောက်ပါလိမ့်မယ်နော်အကုသိုလ်ဆိုရင်လည်းကြီးမားတဲ့လူစရိုက်လို့တော့မဆိုလိုဘူးနော်လူစရိုက်ပြင်မဟုတ်တော့လည်းပဲအကုသိုလ်သဘောလေးတွေကငင်းငင်းလေးတွေအများကြီးဖြစ်နေတယ်မနောကံနဲ့မှဖြစ်တယ်တကုသိုလ်လူကြီးနဲ့တကုသိုလ်မကျင်တတ်ဘူးနော်တင်းတင်းမိုးလေးတွေကတဏှီကုန်ဖြစ်တယ်မသိလို့လားတတိမထားရင်မသိဘူးအဲ့တော့မသိမသာဖြစ်နေတဲ့စိတ်ကလေးတွေကိုမမြင်တတ်သေးဘူးဆိုရင်ရုပ်ဘုမောဝေဒနာတစ်ခုခုကိုသိအောင်တတိလေးကတ်ထားပါနော်ခုခန္ဓာကိုယ်မှာထင်ရှားတဲ့ sensation တစ်ခုခုကိုသိကြနေပါဘယ်နေရာကနေစလို့ရတယ်ဒီလိုပဲကိုယ့်အတွက်လွယ်ကူတာကိုယ့်အတွက်ထင်ရှားတာကိုပဲဦးစားပေးပြောလို့ရပါနော်အရင်လဲခဏခဏပြောဥပါတယ်ဒါလို့ကြားဘူးလို့ဒီကဖြစ်မှာပါနာအောင်ပြန်တယ်ရဲ့သူတွေကမိသားစုပါရင်မှတရားအထုတ်ကောအထုတ်ကုတဲ့သူတွေဉာဏ်စင်ဆိုတာနာဘူးကြတယ်နော်ဒီမှာယူသွားအထုတ်ကုလားအထုတ်ကုပါတယ်နော်အဲ့ဒီဉာဏ်စင်ဆိုတာနာဘူးတယ်နော်ပြန်ခဲ့ရတယ်ဟုတ်ဆိုကျင်တာပြောကျင်တာတော့ဟုတ်တရားဉာဏ်စင်နာခွင့်ရတာမရတာကအမှန်တော့လောက်ရင်းကြည့်နော်ကိုယ့်ဟာကိုယ်တရားကိုတိတိယောက်အားထုတ်ပြီးတော့ကိုယ့်ဟာကိုယ်သိဖို့ပဲလိုတာပါပဲဥမာနေထိုင်မကောင်းလို့ဆေးတောက်တဲ့သူဟာဥမာခေါင်းကိုက်နေလို့ဆေးတောက်တဲ့သူဟာဆေးတောက်ပြီးတဲ့နောက်မှာအဲ့ဒီခေါင်းကိုက်တာပျောက်သွားလားမပျောက်သွားဘူးလားဆိုတော့ကိုယ့်ဟာကိုယ်သိတာနော်အဲ့တော့နေတာတခြားကြောင့်မဟုတ်အဲ့ဒီရင်းစင်းလေးကိုအသေးစိတ်ပြောဖို့ရတော့စိတ်မကူးပါဘူးမကြည်ရဲဘူးအဲ့တော့အထုတ်ဖူးတဲ့သူဉာဏ်စင်နာဖူးတဲ့သူကတော့ကိုယ့်ဟာကိုယ်သိမှာပါလို့ဝိပဿနာတရားဆိုတာဉာဏ်စင်အစစ်အစင်ဖြစ်ပုံပြီးပြီးသားလိုပဲယူစားတော့အဲ့ဒါတွေကိုမပြောတော့ဘူးနော်မပြောတော့ဘူးနဲ့ပြောကျင်တာလေးတခုနည်းနည်းလေးရှိတာအရင်တစ်ခါတော့ကပြောမယ်စိတ်ကူးပြီးတော့ပြောဖို့အချိန်မရခဲ့ဘူးနော်တရားထုတ်လာတဲ့ခါမှာလူကြီးရဲ့ personality ကနည်းနည်းပြောင်းလာတတ်တယ်နော်စိတ်နေစိတ်ထားလေးတွေပြောင်းတတ်တယ်အဲ့ဒီပြောင်းတတ်တဲ့တွေကတချို့အချက်လက်ကလေးတွေကိုဒီလူတော်များများတွေ့ခဲ့ကျင်ခဲ့တာပေါ်မှာအခြေခံပြီးတော့မှတ်ထားတာလေးတွေရှိတယ်အမမာဒီမှာဖြစ်တဲ့တွေလည်းရှိတယ်လို့ကြောင်းလေးတွေဖြစ်တာနော်အနောက်နိုင်ငံမှာလည်းပဲဒီလိုစိတ်နေသဘောထား personality ကြောင်းတာလေးတွေကိုတွေ့လို့မှတ်ထားတာလေးတွေရှိတယ်နော်အဲ့ဒါလေးတွေစိတ်ဝင်စားစရာဖြစ်ဘဟုတ္တလည်းဖြစ်ပေါ့လေအခုတော့ဒီလိုအပြောင်းလဲလေးတွေကလည်းပဲကိုယ့်ဘဝမှာဘယ်လောက်ထိအောင်ဘဝကိုအနှစ်သာရရှိစေတယ်လေးနဲ့စေတယ်ဆိုတာလေးလည်းပဲသဘောပေါက်စေချင်လို့
အများကြီးရှိတယ်အကုန်လုံးတော့ပြီးအောင်ပြောဖို့ရအချိန်ရချင်းမှရမယ်အဲ့တော့တစ်ချက်ကတော့ desire to help others တရားအထုတ်လာလို့အဲ့ဒါလိုမိမိခန္ဓာရဲ့သဘာဝဒီတရားနံတရားရဲ့သဘာဝကိုနည်းနည်းနဲ့သိလာပြီးတဲ့ခါမှာအဲ့ဒီလူကစိတ်ထားပို့ပြီးတော့နုညံ့လာတယ်နော်သူတစ်ပါးကိုကိုယ်ကြီးကျင်တဲ့စိတ်ရှိလာတယ်ကိုယ်ကြီးကျင်တာမှကိုယ့်အတွက်အကျိုးမြှော်လင့်လို့မဟုတ်ဘူးနော်သူ့အတွက်အကျိုးရှိစေခြင်းလို့ကိုယ်ကြီးရဲ့စိတ်အများကြီးဖြစ်တယ်အထူးသဖြင့်သူတစ်ပါးကိုတရားထုတ်စေခြင်းနဲ့စိတ်ရှိတယ်နော်တရားထုတ်ပြအောင်သိကူးနေခြင်းနဲ့ပြောခြင်းနဲ့တရားထုတ်ကြတာပါနော်ကိုကအကေတက်နေလဲဆိုရင်မင်းတို့တွားထုတ်တဲ့ခါမှာလူတဲ့ဝေယဥစ္စာငါလုတ်ပါမယ်ဒီလိုတက်သွင်းတယ်ဘာလူတယ်လဲပြောလူတာငါတို့လုတ်ပေးပါမယ်တရားတွားထုတ်ပါဒကာကြီးတယောက်ဆိုရင်အဲ့ဒီပြင်မနာဘက်ကဒကာကြီးတယောက်သူ့နာမည်ပါထည့်ပြောရင်ရတယ်သူ့နာမည်ကဦးဝင်းလွယ်တယ်နော်သူ့မိဘမျိုးတွေကပညာတတ်တဲ့လူတွေများတယ်ပစ္စည်းဥစ္စာချမ်းသာတွေလည်းများမရပါဘူးအဲသူ့အကူကြီးတယောက်ဆိုရင်ဒီတော်ကြောင်းအုပ်ကြီးဖြစ်နေတယ်သူကအရင်ကအရေးအားကြီးတောက်တယ်နောက်တော့တတိယနေ့ဘုန်းကြီးကျောင်းကိုလာဘုန်းကြီးတွေနဲ့ဆရာစကားပြောဆိုဆွေးနွေးဘုန်းကြီးတွေတော့ဒီဝေယဥစ္စာလုပ်တယ်အလုံးနဲ့ကြီးကြီးနဲ့ချစ်တယ်ခင်တယ်နောက်တော့တိုက်ကြုံးမှများတော့သူတရားနည်းနည်းနဲ့အားထုတ်တယ်နောက်တော့ကောင်းမှန်းသိလာတဲ့ခါကျတော့သူတော်တော်ကိုကြိုးစားလိုက်တာ55ရက်လောက်ကိုဖြည့်ဖြည့်ချင်းချင်းရက်တက်တရားဝါထုတ်တာအားထုတ်တော့သူကြိုးစားတော့အသိသိတော့ဝိပဿနာဉာဏ်ကြီးကျက်တဲ့အဆင့်ကိုရောက်ပါတယ်ရောက်တော့သူအိမ်ပြန်လာတဲ့ခါမှာအရင်မတော့တော့လုံးဝအရင်ပြတ်သွားတယ်။သူမိမလည်းအတန်ဝန်တာလေ။သူမှအရင်တော့အရက်တောက်တဲ့အတိုင်းဝိုင်းရှိတယ်။တကယ်ချင်းလည်းအများကြီး30လောက်ရှိတယ်။ဂျုံနေဂျုံနေဒီလိုပဲတောက်ကြတာ။အဲသူကပြန်လာပြီးတော့မှသူ့တငယ်ချင်းတွေကိုအတင်းတွားခိုင်းတာ။တွားခိုင်းတော့သူ့တငယ်ချင်းတွေကအာငါအားတော့ထုတ်ချင်ပါရဲ့ကွာတဲ့။ဒါပေမဲ့မိသားစုစာဝတ်ကြီးရရှိသေးတယ်။အဲလိုပြောတော့အဲ့ဒီတကားကြီးကဘလောက်ထိအောင်သူ့စေနာထက်တယ်ဆိုတော့နေမိသားစုစားဖို့တလခွဲငါပေးမယ်မင်းတွားတလားကွယ်လုံးအောင်ဒီရင်မှာပြီးနေတယ်တရားတရားတော်ထုတ်နော်အဲ့လိုကိုပို့လာလားဒီကကြီးစာဝန်ကြီးတဲ့ဆန်းစီအကုန်လုံးပတ်ထားမှာပြီးတယ်မင်းဟိုမှာတွားနေတုန်းမှာအုံးကျင်ကားနေတာအကုန်လုံးကဆရာပြီးမယ်မကြမ်းကြမ်းငါလာကြည့်ပြီးမယ်ဘာလို့လဲပြောအဲ့လိုလူတငယ်ချင်းကိုသူတိတ်တာကိုပို့ပြီးတယ်တရားထုတ်ခိုင်းတယ်လူတော်ကိုတွားကြည့်ပြီးတော့မကြမ်းကြမ်းပို့တယ်အဲ့ဒီတငယ်ချင်းတွေရဲ့မိသားစုကိုလည်းပဲလူတော်ကိုသူကထောက်ပံ့ပေးတယ်တချို့ကသူဟိုအလုပ်သမားပဲဆိုပါတော့နော်သူ့လုပ်ငန်းတွေကိုလုပ်ပေးနေတဲ့အလုပ်သမားအဲ့လိုနဲ့သူပို့ပို့ပေးနေတာအခုဆိုသူ30ကျော်ပြီနော်ကိုယ်တိုင်တရားကိုသိလာတော့သူတစ်ပါးကိုတိတ်လုပ်အားထုတ်စေချင်တာအကူကြီးတိတ်ပေးချင်ကျန်တဲ့ရိုးရိုးလော်ကီနဲ့ပတ်သက်တဲ့အကူကြီးကိုလည်းပဲတတ်နိုင်တော့ပေးပါလေနော် compassion for others သူတစ်ပါးကမှသနာညာတာတဲ့စိတ်အများကြီးဖြစ်တယ်ရဲ့ဆက်ဆက်မလုပ်ချင်ဘူးပြောချင်ဘူးနော်သူများထိခိုက်သွားမှာစိတ်ဆင်းရဲသွားမှာအလုံးနဲ့ဆိုရင်တော့ငါကပြောတာဆိုတာကအမှန်လိထားပြီးတော့ပြောလာတာနော်ရှင်ကိုကဘလောက်ပဲဇရိုက်ကျန်းတဲ့လူဖြစ်ဖြစ်နော်ကိုယ့်စိတ်ကိုကိုယ်သိတာလို့ရှိရင်ဒါကတခုကိုပြောတော့မင်းဆိုတဲ့ကောင်ကဘာပြောမင်းဆိုတာသိနေသိနေတော့ကျန်းတဲ့စကားဆိုရင်မထွက်တော့နော်တခါတည်းဟန်လို့ပြောတာပြောလိုက်ရတာစိတ်ထဲကတကယ်မပြောချင်ဘူးတကယ်နဲ့နာတော့မလုပ်ချင်ဘူးနော်တနာတယ်ညတာတယ်ဟိုကိုထိလိုက်ရောက်ထိခိုက်နိုင်ခြင်းတော့ဆိုတာကတော့ပိုတောင်ဝေးလေးလေလုတ်ချင်တယ်အဲ့တော့သူတို့ဘာကိုညတာတဲ့စိတ်ပို့ပြော့ရှိလာတယ်တဲ့နော်ပြီးတော့ ability to listen to others နော်ဒီဟာအထုတ်လာတဲ့ကံမှာလူကပို့ပြော့ sensitive ဖြစ်လာတယ်နော်ကိုယ့်အကြောင်းကိုကိုယ်အများကြီးသိလာတယ်ကိုယ့်စိတ်တွေက feeling တွေကိုယ့်စိတ်တွေကခံစားချက်တွေကိုယ့်ကိုအများကြီးသိတယ်တစ်ခါတလေပြောခြင်းတယ်နော်သူများကိုပြောတဲ့အလေးလည်းရှိတယ်နည်းနည်းပါးပါးပြောတယ်နော်သူတို့ကပြောချင်ဆိုရင်သာရှိနေတယ်ပဲစိတ်ပါဝင်စားစွာနားထောင်တယ်သူတို့ကပြောချင်တာဆိုချင်တာသူ့ရဲ့ခံစားချက်ကိုသိချင်တဲ့စိတ်နားလည်ချင်တဲ့စိတ်ရှိတယ် willingness to listen မပြောရင်ရတယ် ability to listen to others ပြောရင်ရတယ်အဲ့တော့လူလူချင်းဆက်ဆံရင်းမှာသူ့စိတ်ထဲမှာတကယ်ခံစားနေရတာကိုပြောခွင့်ရလို့ရှိရင်ကြောက်ကြောက်ပူပော့ရင်းနှီးတယ်နော်ကိုကပြောတာကိုတစ်ဖက်သားကကိုယ့်ကိုအပြစ်မတင်ဘူး၊မွေးပါဘူး၊မရှုံချဘူး၊အထင်မသေးဘူး။ဈေးမှလိုက်ပြောလဲအတင်မပြောဘူးဆိုရင်ကြည့်ရင်းနဲ့ရှိတာကိုဖွင့်ပြောလိုက်ချင်တာ။လူတွေမှမပြောမနဲ့အောင့်ထားတာတွေကအများကြီးရှိတယ်။အဲ့ဒီအောင့်ထားတာတွေများလို့ရှိရင်စိတ်ရောဂါဖြစ်တယ်။နော်၊တင်းချင်များလာတယ်စိတ်ထမ။ပြီးတော့စိတ်ထမတင်းချင်များလာရင်ခန္ဓာကိုယ်ထဲမှာလည်းတင်းချင်များလာတယ်။
တန်ရှင်းတစ်ခုစလုံးမရလိုက်ခန္ဓာကိုယ်ပိုင်းဆိုင်ရာမှာလည်းပဲယောဂဖြစ်တတ်တယ်စိတ်ပိုင်းဆိုင်ရာမှာလည်းပဲယောဂဖြစ်တတ်တယ်နော်စိတ်ထဲရှိတာကိုဖွင့်ပြောလိုက်ရလို့ရှိရင်တက်တာမှုတမျိုးရသွားတယ်တန်ရှင်းရော့သွားတယ်အဲ့တော့ကိုယ်စိတ်ထဲမှာအဲ့လိုခံစားရတာတွေကိုသိနေတော့သူတစ်ပါးကတစ်ခုခုကိုပြောနေနေတယ်ဆိုရင်လည်းပဲသူစိတ်ရှိလို့ရှိရင်နားထောင်နေတယ်သိလည်းသိနေတာလေအကြောင်းနားထောင်နိုင်တဲ့အခြေအနေတိုးလာတယ်တဲ့ဟောညာဘက်ဖြင့်လူတွေကကိုပြောနေတာဟုတ်လားဇွတ်အတင်းလုပြီးတော့ပြောတာသူများပြောတာကြတော့နားမထောင်ကြည့်ဘူးနော်စကားဝိုင်းတစ်ဝိုင်းမှသွားကြည့်ရင်သူများပြောတာကိုနားမထောင်မနဲ့ကိုပြောနေတာလည်းအတင်းလုနေတာပဲအဲ့ဒီကြားထဲမှာသူများကိုလုံးဝအားမနာဘဲနဲ့ဇွတ်အတန်းကြည့်ခြင်းနဲ့អော်ပြောနေတဲ့လူကအများဆုံးပြောတော့တာလေဒီလူတွေကတော့လက်လျှော့ပြီးတော့ဘယ်နဲ့ဆုံးနားထောင်နေရတာနားသာထောင်ရတာကြာတော့လည်းနားမထောင်ကြည့်တော့ပြင်းသွားစိတ်ဝင်စားတော့ဘူးနော်ခေါင်းသာညိတ်ပြီးတော့အင်းလာလိုက်နေတာဘာပြောမှမသိတော့ဘူးအဲ့ဒါလို့ဆိုရင် communication ကအင်တာနီယံသွားပြီဆိုတာသူပြောချင်တာကိုကိုနားမလဲဘူးစိတ်မဝင်စားဘူးတစ်ဖက်သားကလည်းပြောချင်လို့လားပြောနေတာငါပြောတဲ့စကားကိုတစ်ဖက်ကအယုံမဆိုင်ပါလားဆိုတာကိုသိနေရတော့ပြောရတာအားမရှိပြောချင်တဲ့လောဘကြီးကြီးလုံးတာသူတစ်ခွန်းတစ်ခွန်းတော့ကြားမှာပဲဆိုတော့သူ့ကတူပြီးပြောတော့တာနော်အဲ့တော့တတိကောင်းလာတဲ့လူက sensitive ဖြစ်လာတဲ့ခါမှာသူပြောတာကိုသူတစ်ပါးကနားမထောင်ရင်လည်းစိတ်မပြောချင်တော့ဘူးသူသိတယ်ကပြောနေလို့မထူးတော့ဘူးဆိုတာနော်နားထောင်နေတဲ့အခါမှာပဲပြောတယ်နားမထောင်ခြင်းမပြောတော့သူတစ်ပါးကပြောလိုက်ရင်တော့နည်းနည်းပုပ်ပြခီးဆက်ပြီးနားထောင်လာဒီအချင်းတစ်ခုတကယ်ရလာတယ်ဆိုရင်ပဲကိုယ့်ရဲ့မိသားစုကိုယ့်ရဲ့ပင်ငယ်ချင်းအပေါင်းအသင်းအတိုင်းဝိုင်းတွေမှာ communication ပိုကောင်းလာတယ်နော်ပုပ်ပြရင်းနှီးမှုပြုနေမှုရှိလာတယ်ပေါင်းတဲ့ဆက်ဆံရေးကပုပ်ပြအနှစ်သာရရှိလာတယ်သူ့ရဲ့ခံစားချက်ကိုသူကနားလေတဲ့ကြောင့်သူ့ဥပမာသူအပြန်အလှန်မေတ္တာကရုဏာနဲ့ပိုကြီးလာတယ်နော်အဲ့တော့မိသားစုရင်ဖြစ်တော်လဲပဲလူတော်များဟာကိုယ်စိတ်ရဲ့ရှိတာကိုတကယ်ဖွင့်မပြောဘူး။မြုံပြုတ်နေကြတယ်အပေါ်ယံစကားတွေလည်းပြောသွားကြတယ်။အဲတော့မိသားစုပြင်ဖြစ်တော့လည်းပဲဒဇိန်းလိုဖြစ်နေတတ်တယ်။ဒါကြောင့် ability to listen ဆိုတာဟာအများကြီးရည်ကြီးတယ်။ဒါကြောင့်အများကြီးပြောလို့ရတယ်။ဆိုတော့ဒီလောက်ပဲတော်လောက်ပါပြီနော်။ Feelings of self worth ဆိုတာဒီတရားအထုတ်လိုက်တဲ့သူဟာစိတ်အေးချမ်းလာတယ်၊တည်ငြိမ်လာတယ်၊အပြညာရည်ကြီးလာတယ်အော်စိတ်လေးနေတာတွေနေတယ်။ဆောလကားထိုင်ဖို့တွေးတွေးတာလည်းအန္တနေသွားတာ။အချိန်လေးရတဲ့နေနဲ့သူကတတိလေးနဲ့ခန္ဓာမှာဖြစ်နေတာစိတ်မဖြစ်နေတာကိုသိကြတာနေချင်း။နော်။တောင်ရောက်မြောက်ရောက်တွေးချင်းအပြည့်ပြီးတော့မနေချင်းတော့။အဲ့လိုဟိုတွေးတွေးတွေးတာနေရတဲ့ခါမှာသူစိတ်ရဲ့ quality ကိုကြည့်လို့ရှိရင်အမှန်တရားနာတွေ့ရတယ်။လူတွေလူတွေလေလို့နေတာနဲ့စိတ်လေတာနဲ့အတူတူပဲ။နော်။အဲ့လိုတတိသမารီကြောင်းလာတဲ့ခါမှာအချင်းရရင်ရသလားအချင်းမီနေရမီကိုယ်ခန္ဓာမှာကိုယ်စိတ်ကိုထားလာတဲ့ခါမှာကိုယ့်ကိုလေးစားမှုကပုံပြတ်ပြက်လာနော်သတ်ဘွတ်ကပုံပြတ်ရှိလာတယ်ကိုယ့်ကိုပုံပြတ်တန်ဖိုးရှိတယ်လူလို့ခံစားရလာနော်အချင်းကိုပုံပြတ်တန်ဖိုးရှိသုံးတယ်လူပုံပြတ်လေးနေတယ်လူလို့ခံစားရလာနော်အဲ့ဒါဒီရန်ကုန်ကတရားကြီးတယောက်ဆိုရင်အရင်တော့ကသူကတွားလေရမှာမဂ္ဂင်းစာအုပ်ကတ္တုံစာအုပ်ဝိတုစာအုပ်ယူသွားလေးရှိတယ်အိမ်မှာလည်းပဲမဂ္ဂင်းစာအုပ်တွေကတ္တုံစာအုပ်တွေတစ်ထပ်ကြီးထားတယ်အာနေအဲ့ဒါကိုဖတ်တယ်ဟုတ်အာနေတဲ့အချိန်ကိုသူဘာလို့မှမသိဘူးဟောပြင်းနေတယ်အာရာနဲ့ပြင်းလာတယ်အပြင်းပြောင်းဆိုတော့အမျိုးမျိုးဟို entertainment တွေရှားတယ်နော်စောက်ထရရတယ်ကက်ဆက်ကရမယ်ဗီဒီယိုရမယ်တယ်လီဗီရှင်းရမယ်ဗီဒီယိုကနေရမယ်နော်ဘုမင်းတခြားအပေါင်းအသင်းတွေနဲ့ဟိုစကားဒီစကားပြောပြတော့တာ entertainment ကိုရအောင်ရှားတယ်နော်အပြင်းဖြောပြေးတာအပြင်းပြောင်းလောက်တာနော်အဲ့တော့လူတော်တော်များဟာအချိန်တော်တော်များကိုအပြင်းပြောင်းလောက်နေတာနဲ့ပဲဆုံးပြနေကြတယ်နော်ကိုကကိုကတော့အဲ့ဒါကအရသာရှိတယ်လို့ထင်တာဟုတ်နော်ဘယ်လိုနေရတာတိတ်ရတာရှိတယ်ဘယ်လိုမှမနေရရင်နေရတာခက်တယ်ပြင်းပြင်းနော်မနေနိုင်ဘူးအဲ့ဒီလူကအပြေးလေးနဲ့တရားအထုတ်လာတဲ့ခါမှာသူအထုတ်တာလည်းပဲနေရမီအချင်းကြီးအများအားသတိကပ်ပြီးနေတဲ့အချင်းကြီးလုံးနေတာဟုတ်နော်အချင်းကာလနေရဒီတပိုင်းခြားပြီးတော့မှဒီနေ့ကိုနိုင်ရွက်တနာကြီးဒီလိုအကန့်တမထားတော့နော်ထိုင်နေတဲ့ခါထိုင်နေမထိုင်တဲ့ခါလည်းပဲရတော့တတိလေးကပြီးတော့နေတာဆိုတော့တဖြည်းဖြည်းနဲ့သူကပထမအစမှာသူ့ခန္ဓာကိုယ်က sensation တွေသိလာတယ်နော်ခန္ဓာကိုယ်မှာဖြစ်ပေါ်နေတဲ့တိမ်မွေးတဲ့အာယုံခံစားမှုသဘောလေးတွေနော်ဒုက္ခဖြစ်ခြင်းဖြစ်နေဒုက္ခဖြစ်ခြင်းဖြစ်နေဒုက္ခလားဒုက္ခလားလို့ပြောလို့မရတော့အောင်တိမ်မွေးတဲ့အာယုံလေးတွေလည်းရှိတယ်နော်ခံစားခြင်းအဖြစ်တော့သိနေရတယ်ဒါပေမဲ့သူ့ကို classify လုပ်တဲ့ခါမှာ pleasant လား unpleasant လားဆိုတော့ပြောလို့မရအောင်နော် neutral လို့ဖြစ်နေတာမျိုးရှိတာဒီလိုအာယုံလေးတွေကစပြီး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 လာတယ်ပြီးလာတော့သူ့မှာတင်ချင်းတွေညော့တယ်နော်ခန္ဓာကိုယ်မှာဖြစ်နေတဲ့ sensation ကိုပြီးလို့ရှိရင်တင်ချင်းကညော့သွားတယ်နော်အဲ့တော့နေရာထိုင်တာတက်တောင့်တက်တာရှိလာတယ်ကြံ့မာကြီးတွေပါလို့ကောင်းလာတယ်စ
ซึกกูบ่ตีนี่อีซี่ล่ะแล้วใส่ชั้นดาล่ะแล้วดิโลละตัวอ่ะน้อสงตู้ซึกกูตู้ตีได้สิ่งกูยောက်ล่ะหือใส่ขึ้นมาอมยูๆอจุลีนี่พอล่ะล่ะกูตึกชาจี้ดิปฐมาเราใต้ไม่จี้ตับกูแล้วก็จี้ๆๆเนี่ยจี้ตับตัวละคาจ้ะတော့ตู้ซึกกูตู้อิมตันซึกวินซาล่ะดิโลซึกกูตีเนี่ยล่ะอลุแม่แน่ๆเลยสรอกกูตีหือไอ้โลตีล่ะတော့ตูบาပြောเลยสรอกตะรีတော့กูกาต้นสาวผัดลงไม่ย่าတော့กูอ่ะเนาะกาตุสาอุสุราอ่ะเอมตันป้อตันเนี่ยอาจารย์ญาณนี้ก็ยีถ่าตาเนาะมะลิเนี่ยกูเตียอุทุล่ะတော့ตุสึกถาลิเนี่ยล่ะတော့ตุสึกถาลิเนี่ยหมู่เนี่ยดีสาปีเนี่ยป้อตันหมู่เนี่ยอ่ะไม่เหี้ยတော့เนาะอะแล้วไส้ถามะลิเนี่ยตีได้คําหมู่มาล่ะดิโลเอมตันชีဖြစ်တဲ့ entertainment မျိုးကိုคอนซูมလုပ်နေတော့ล่ะเนาะไส้ถามะลิเนี่ยတက်တူကเอมตันอโปซ้าสั่นเนี่ยอิ่มဖြည့်เสียเลยกูตีนี่เองต้องซวยนี่ล่ะซ้าเนี่ยล่ะนะดูๆเว้ยเนาะตัวคอนซูมลงเนี่ยอติญญาอติขอสิ่งในตัวท่านยิ่งเจริญได้คํามาดูมันรู้ไม่ได้อาจารย์ญาณမျိုးกูสึกแท้กว่าย่อมมาคันนึงတော့สึกก็ลงอ่ะไม่คันนึงတော့ล่ะลงอ่ะสึกวนซ้าတော့ล่ะเว้ยเนาะอะแล้ว तू อ่ะอะกูอายะป้ายะบะรู้เปล่าเลยสรอะกูตะนี้ก็ไอ้ซ่านี่มันพัดတော့มันพัดขึ้นเลยเนาะเดี๋ยวเฉยมาผิดๆเลียนเนียนผิดๆเฉยนี่เนี่ยอ้าเลยสรอเนี่ยกูขานามาผิดนี่ล่ะกูใส่มาผิดน่ะกูอ่ะกูจี้จี้ตัวนี้แล้วล่ะดิโลเนี่ยถ้าอินเตนลิเนี่ยเนาะดิลิเนี่ยมึงอ่ะเปล่าเปล่าหรอกหน้าเลยกูไม่เลื้อยกูได้จินมุมาตะแกติมาเนาะสึกคลีดีๆนี่ๆค่ะๆเนี่ยๆนี่ขึ้นเลยอ่ะเนาะติเนี่ยแหละอายุนี้กูเลยไปชินๆนิดๆนี่ติเนี่ยแหละไอ้ที่เฉยมาปิ้นถันเนี่ยโลภโทสะไม่ผิดมานะหรอกไอ้ตาเมสิยะหรอกผิดไม่ได้เนาะสึกคลีเนี่ยอุจจังดาลิกูติอ่ะတော့ဒီတိုင်းလေးပဲနေကြတော့တာပဲဒီလိုပြနေရတာကိုပဲကြိုက်တယ်နော်တော့ပေါ့တန်တဲ့အာယုံဘက်ကိုစိတ်ကမတော်တော့ဘူးအလိုလိုစိတ်ကိုထင်းကြီးသားဖြစ်သွားတယ်နော်အဲ့တော့စိတ်ထဲမှာလေးနဲ့တာမြင့်မြတ်တာမရှိသေးတဲ့သူဟာသူ့ရဲ့အာယုံကြီးအပေါ်စားတွေကိုအချိန်ကြီးခံစားနေတာပဲနော်စိတ်ထဲမှာတည်ငြိမ်မှုလေးနဲ့မှုအေးချမ်းမှုရှိလာတဲ့သူဟာသူ့ရဲ့ကြုံရအာယုံ၅ပါးတွေကိုအရင်မခံစားတော့ဘူးနော်အာယုံမှာ၅ပါးခံစားမှုပိုင်းမှာဒီ shock လိုက်တယ်ကိုအောက်အင်းနေတာမဟုတ်ဘူးနော်လုံးဝလက်ခံလို့မရတော့တာအဲ့တော့သူ့မှာတရားထုတ်ဖို့အချိန်ကလည်းပိုညသွားတာလူတော်တော်များရဲ့အချိန်တော်တော်များဟာအဲ့ဒီ entertainment ထဲမှာကုန်သွားတယ်အဲ့ဒီလိုကိုယ်စိတ်ထဲမှာပြင်းပြင်းနဲ့အေးအေးနဲ့ရှိလာတဲ့ခါမှာအဲ့ဒီလူကသူ့ကိုယ်သူအမှန်ကျင်နတ်လာသူအမှန်ဝန်တာတခါလေဝန်တာလုံးလို့ပီတိတွေဖြစ်တော့မျက်ရည်တော်ကျတယ်အခုမှငါဟာအချိန်တိုင်းအချိန်တိုင်းအဓိပ္ပာယ်ရှိအောင်တန်ဖိုးရှိအောင်နေတတ်ပြီအင်မတန်ဝန်တာလားနော်ဆို feeling of self worth ကအများကြီးတိုးလာတယ်ဘုမင်းဘာမှမလုပ်ပဲနေရတဲ့အချိန်ဒီမှာငါအချိန်ချုံးလို့ဖြစ်နေလားဆိုတော့ပြင်းပြင်းပြင်းမှာနော်ဒီလိုတတိမဲ့နေတဲ့အချိန်ကြီးကိုရလာတဲ့ခါမှာဘာမှမလုပ်ပဲနေတဲ့ခါမှာလည်းပဲခန္ဓာမှာဖြစ်တာစိတ်မှာဖြစ်တာကိုသိပြီးတော့နေလာတာဒါဟာတန်ဖိုးရှိရဲ့လို့ပဲတချို့ဟာကြော်ထားခဲ့တယ်concerned with material things of life ရုပ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့နေရာတွေမှာအရင်လောက်မဲ့မောမှုတွေ့တာမှုရှိရော့သွားတယ်စားရတော့တာကျမ်းမင်းနဲ့ညီညွတ်ရင်တင်းနေရောက်ရဲတော့တာပဲအင်မတန်တန်ဖိုးကြီးတဲ့အစားစားတွေမှစားခြင်းတွေဆိုတာမျိုးဖြစ်တော့ဟုတ်ဘုရားလည်းဒီလိုပဲကျမ်းမင်းနဲ့ညီညွတ်အောင်ကိုယ့်ရဲ့အတော့ရဲ့ကိုယ့်ရဲ့ဂုဏ်သိက္ခာနဲ့လိုက်မျိုးလျော့ညီးထည့်အောင်ဟိုးလိုက်တာပဲဟုတ်အလွန်တရာအဖို့တန်တာကြီးကိုကြွားဖို့ဝါဖို့ဆိုတဲ့ဘောမျိုးနဲ့မိုးချစ်တော့နေရာတိုင်းနာမှာအားလုံးဟာတော်တော်လေး simple ဖြစ်လာတယ်။နော်ယူယူလေးပဲလိုတဲ့လောက်ပဲ။အဲ့လိုဖြစ်လာတယ်။အရေးမကြီးတဲ့ကိစ္စတွေမှာပုံကြီးမချဲ့တော့ဘူး။နော်။ဒါမှမဟုတ်လူတွေကအဲ့ဒါကိုပဲအသားယူနေကြတာပါ။နော်။ဒါတွေကိုပဲအမှန်ကြီးကြည်တယ်ဆိုပြီးအသားယူနေကြတာ။ကြောင်ကြောင်မြင်လိုက်တယ်ဆိုရင်လည်းဒါချင်းနှိုင်းရှင်ကြတော့တာနော်။ရုပ်ဝတ္ထုပစ္စည်းဒီမှာဘယ်လောက်ရှိလဲငါမှဘယ်လောက်ရှိလဲ။အများတိုင်းကြတယ်နှိုင်းရှင်တယ်နော်။အတရားထုလို့စိတ်ကလေးနဲ့လာတဲ့ခါမှာလူတယောက်ကိုကြည့်လိုက်ရင်သူ့အဝတ်စားကိုအဓိကမထားတော့ဘူး။သူဘလောက်ကောင်းကောင်းနေစားနေတယ်လဲဆိုတော့အဓိကမထားတော့ဘူး။နော်။သူဘလို့အိမ်ထဲနေတယ်သူဘလို့ကားတွေရှိတယ်ဒါတွေအရင်ကြည့်တော့ဘူး။နော်။သူ့စိတ်ဓာတ်ကိုကြည့်ပြီးတော့ပဲပေါင်းတတ်သွားတယ်။ကိုယ့်ကိုယ်ကလည်းကိုယ်ဘလို့ပဲအတန်ဖိုးဖြတ်တော့လား။ကြည့်တဲ့ခါမှာငါစိတ်ဓာတ်တွေကဘလောက်အေးချမ်းတယ်လဲဘလောက်တည်ငြိမ်တယ်လဲဘလောက်လေးနေတယ်လဲငါသတိဘလောက်ကောင်းပြီလဲ။နော်။သတိဉာဏ်ဘလောက်လေးနေပြီလဲဒါကိုပဲကြည့်တော့လား။နော်။အဲ့တော့ရုပ်ပိုင်းဆိုင်ရာမှာအရင်ကလောက်အနိထာမှုမရှိတော့ဘူးနော် tolerance for others သူတပားပေါ်မှာလည်းပဲသဘောထားပူကြီးတာနော်သူတပားကိုအများနေနေအပြစ်မတင်ဘူးလူချင်းဆက်ဆံတဲ့နေရာမှာမာနလေးနဲ့ဆက်ဆံတာများတယ်နည်းနည်းလေးအပေါ်ရံကနေပင်စည်းလိုက်ခြင်းတယ်သူတပားရဲ့အပြစ်လေးနည်းနည်းထောက်ပြလိုက်ခြင်းတယ်
ตุ้มยาวอภิทอบยาไล่ทีฮะเพียงตุ้สิทธิ์แท้มาเนเนลีโหยั่วๆนี่ผิดตัวละจ้วงๆนี่ผิดตัวละอ๋ออย่างน่ะตัวตุ้เนาะกูก็อแท้ซีอ่ะนี่แหละตุ้ก็ออกกันนี่ย่ะละเออตรีมาทาลุสิงลูลูจิ้งปุ่ยไล่อันเน่เนี่ยเนเนลีเนเนลีดูสกาลีเนี่ยเปียวๆตัวละอมุยาลีเนี่ยได้ผิดๆเปียวปอเปียวตินซี้เนี่ยตัวนี้เนี่ยชื่อเนาะอมาตะคู่ลูจิ้งมีลุสิงโหตี้ไม่คันจริงเนาะตี้ก็ได้ไม่ออกดอกมาไม่ติมะดาลีตุ้อมาลีทอดยาไล่ตาอมาออกทอดยาดอกมาอมาเนาะเสียนานะไม่ออกกูเนเนลีตรีกောက်ผิดตัวซีเนี่ยดูโลดตัวไล่ดูโลดไล่ยาดากูเว้ยกูมาอย่าดาชื่อกูก็อแทกกันนี่เล่นยาดิผิดตัวเลยเนาะกูเนี่ยดูตะบาอายุสะอติขอไม่ดูรู้สิงเลยเป้ไม่ดูได้หลูไม่กล้าพูดมาเลยสุบรอภิธีญินะวิบ้านสิเนาะเยสะซุบาตาเตียบ้านมาเลยเป้กูเนี่ยบาตาไม่ดูได้หลูสิงอ้าตรุว่าอายุมาเนี่ยฤทธิ์ดิเลยสัตติภิตินซี้เนี่ยตะบองမျိုးเนี่ยปล่อยตัดอติชาเนี่ยตะบองမျိုးเนี่ยปล่อยตัดเนาะเตียอธุระได้คําตะบอท่านต้องซี้ล่ะไม่ပြောจนหรอกเนาะตะเกียอจุษิเนี่ยสิงတော့ตูก็แลน้าถองจริงเลยส่วนเนาะပြောมั้ยถ้าแลตู้ก็อยู่ชื่อจริงๆตู้ก็ทุกข์ขันธ์เนี่ยตั้วจริงๆกูก็อไนอยู่จริงเนี่ยตะบองเนี่ยไม่ပြောหรอกกูตะบ้าว่าอไนอยู่จริงเนาะเนาะไนน่ะแลไม่กังหูชุ้งน่ะแลไม่กังอไนชุ้งไม่ရှိหรอกก็กังเนาะเออเตียอธุโลสึกแต่ยิ้มจั่วลายนี่ไอ้อไนชุ้งไม่ရှိเว้ยเนี่ยหนีแทตั้วเลยกูก็ตะบ้าลาไนแล้วเว้ยนอกกูตัวไนตั้วเลยลูกตะบองไม่ท่าหรอกนอกกูบดุมาไนลูกไม่อยากรู้เท่ากูติตุ๊กตาไหนลุถิ่นตัวล่ะเนาะอําเภองาชุ้งตัวได้กูไม่เข้าเอออไนชุ้งไม่ရှိบะเนี่ยหนีดัดตัวดิอะล่ะส่วนเนี่ยอันตันชั่นตามาเนาะเออลูตรงเนี้ยหาทีลูกิสัยเนี่ยแหละฉินนี่ก้องเลยล่ะอไนยะจินเนี่ยตาจินเนี่ยเนาะไอ้ฉินก้องเลยท้าไล่ป่ะได้ยินไม่ขึ้นป่ะอือเออตุ๊กตาก็มาตบอท้าจี้ล่ะดิ tolerance for others เนาะ interest in creating a good impressionตุ๊ยากูอะถิ่นจิ๋ออินเพรสชั่นก็ง้อยอมลุกขึ้นกูนี่แหละนี่แหละยูตะด้านนี่แหละลุกขึ้นมาก็ลุกตัวเลยหึกูตะบ้ากูใส่ดอกไม่ซูดิโลทีนี่งากี้ไม่ใส่อยู่คือโดมนาตานี่ไม่เข้าเนาะไอ้โดมนาตาเนี่ยไม่เข้าปะเนี่ยกูเว้ยกูอ่ะกูนี่แหละดูไปนี่ก็ล่ะตะเมนกาลูอะถิ่นจิ๋อไม่ลุกออกกูคอนเซิร์นวิทสเปเชียลแมทเทอร์สว่าไอ้ใส่ปังนันเดียบายยิ่งแยกได้อาชีพเนี่ยปัดแต่ไปกิจกรรมมาปูปุ๊บแล้วสู้ซะเนาะだจ้องပြောกินน่ะล่ะเตียกูตะเกออ้าทุบทีนี้เนี่ยผิดละในหลูอ่ะดิเตียกูกูอ้าไม่ทุบไปเนี่ยท้าหลูไม่ผิดหรอเนาะเตียกูอ้าไม่ทุบไปเนี่ยหนีไหนได้อาชีพอยู่ชื่อดีแล้วส่วนกูเว้ยตัวเตียกูตะเกอตะบ้องปอกดีหลูเว้ยเตียอ้าทุบละหลูตะเกอกูเตียရဲ့အနှစ်ဒါရကိုသိလာပြီဆိုရင်အာမထုတ်ပဲหนีလို့ကိုမရတော့မหนีနိုင်တော့เนาะအမြဲတမ်းပဲအချိန်ရသမျှတရားကပဲလုံးကျွတ်နေခြင်းလေ။တတိလေးနဲ့တည်ပြောပဲနေခြင်းလေ။အလုပ်ပင်ပန်းလာပြီဆိုရင်တရားလုံးသိင်းနဲ့နားလိုက်ခြင်း။အဲ့ဒီလိုသဘောပေါက်လာတဲ့လူခုဟာဒီအချိန်ကငါတရားထုတ်တဲ့အချိန်အဲဒီအချိန်ကတော့ငါတရားထုတ်တဲ့အချိန်ပြီးသွားပြီ။ဒီလိုမရှိတော့တရားထုတ်တာပြီးတယ်လို့မရှိဘူး။တချို့ကအဲ့လိုပဲပိုင်းခြားထားတာရှိတယ်။เตียอาถุเนี่ยไอ้เฉิงเนี่ยเตียอาไม่ทุบได้เฉิงสุดแล้ว2မျိုးရှိเนาะဒီตริกถันเตียရဲ့ตบาวะကိုတကယ်သဘောပေါက်လာတဲ့လူอ่ะဒီအခါမှမသူอ่ะตริလွတ်ပြီးတော့နေရမယ်အချိန်ရေလို့ plan နဲ့မှမပါဘူးเนาะဟို daily planner ဆိုတာသိပြီးမှာเนาะဒီနေ့စီနေ့စဉ်ကိုဘာလုပ်မယ်ဘယ်ချိန်မှဘာလုပ်မယ်ဆိုတာကို plan လောက်တာလေးတွေရှိတယ်တချို့ဒီမှာတော့သုံးသလားမသိဘူးเนาะไอ้ daily planner မှာဘယ်ချိန်မှဘာလုပ်မယ်ဘယ်ချိန်မှဘာလုပ်မယ်ဆိုတော့ရေးထားတယ်ตู้ชินะดิลุบขึ้นเอาเนาะเออเตียอาทุเรหลูอ่ะตู้เนี่ยเดลี่แพลนเนอร์มาเบชิมันบาลุ่มมาเบชิมันบาลุ่มมาคือเรายูทาอีกตัวแล้วเนาะตะเนียมาตู้อ่ะดีมะเน5นายนี่6นายนี่เตียอาทุเชิงดิลุทามาคือว่าแล้วเนาะไอ้ลูกสิงจันได้เชิงอ่ะบาลุ่มได้คือเตียอาทุได้เชิงนี่ပြောลงมาเนาะเออเตียอาทุได้ตะบาวะดิตะดิเนี่ยอเมนะนี่แหละอติงกูง้าเลยได้ตู้เนาะอัปปมาทะเยแน่ๆหมู่อี้จี้หมู่กูน้าเลยแต่ตัวตัวไม่เลือกที่เนี่ยแม้เชิงนี่ไม่ใช่หรอกนี้มาจริงมาโหบักกันนี่ดิแต่เท่ที่อ๋อเตียหุเชิงนี่แหละดิจ้าแล้วมาลุกตื่นน่ะแล้วลุกตัวมาลุกเองเนี่ยตรีนี้เนี่ยหนีตัวมาเนาะดิเฉ็ดกูเนเน่ๆตบอปอกติกูนี่ที่นี่เลยหนีผู้อย่าแพลนลุกไม่ทาบาเนาะแพลนนั้นมานี่ที่นี่เลยเชิงไม่ใช่เนาะเดลี่แพลนน่ะมา
นูเลจีนนี่เปลี่ยนไอ้เปลี่ยนตัวได้ทีทีอสานี่ซ้องทีอ่ะมันไม่มาเลี่ยวเนี่ยแม้ทีนี้ดีเลยดีจ้าเนมาเลิกเสียชื่ออย่างนี้ก็ตะดิเลยเนี่ยเลิกตัวไอ้นี่อลุติขณะท้าในนั้นกะมาเอ๊ะๆซื้อๆถ่ายไปปูไปแล้วซื้อๆซะๆขณะมาขึ้นนี่ล่ะเซนเซชั่นสิใส่มาขึ้นนี่ล่ะดิจี้ไปแล้วปี่เนี่ยดูรู้ขึ้นล่ะมาเนาะแล้วก็ปู่มาเตียามทุกข์กับจริงลูกไม่ใช่หรอกกูเนาะ desire to achieve a higher consciousness ปูไปแล้วเนี่ยๆแต่แน่ๆเนี่ยอติญญาณนี้กูรู้จริงแน่สิชื่อเนาะโลภะจี้ๆเนี่ยรู้จริงรู้เราไม่อยากunderstanding of myself กูกูกูปูน้าเลยล่ะเนาะ understanding of oneself ตัวกูสิยะตบาวะกูอ่ะกูอายน้าเลยล่ะพอสึกกูติชาติแต่คํากูสิกูสิโหลเปียวไปเนี่ยเปียวไปเนี่ยตะเกยชื่อว่าตัวอนัตตะสิทธิ์เลยกูกูตัวเราเนี่ยไม่ทันมีเนาะตัวอาจารย์ชื่อตัวกูขึ้นนี่ล่ะแหละไอ้ดิอาจารย์ชื่อขึ้นนี่แหละกูสึกกูขอท้าได้สึกยะตบาวะกูอายจริงน้าเลยล่ะเนาะ objective ตัวจิตัดล่ะงานเนี่ยไม่ใช่ตู้อาหารตัวอาจารย์ชื่อผิดพอละได้สิทธิ์เด้เสียเนี่ยจี้รู้ยะล่ะเออแล้วนี่ก็ยะละได้คําว่ากูสึกแท้มาอกุตุตัวบ่เหมือนขึ้นไหลดอกมากูกูเวบันปิติชุ่มชะได้สิทธิ์ไม่ရှိอกุตุยะตบาวะก็จี้ไปแล้วเอ็มตันน้าเลยติแล้วสึกแท้มากูแกตริปาได้ปัญญาปาได้สิริอัตตบะปาได้ด้วยจังดีผิดแต่สึกกาชื่อตาชื่อผิดขึ้นไม่ยะหรออะลุลุทีนี้ละผิดตัวละเนาะเอออปิติญีเวบันญีชุ่มชะทีไม่ရှိแน่กูแกကောင်းတဲ့ဘက်ကိုရောက်ပါအဲ့တော့အများအပြည့်လူတွေကထင်တာအပြစ်တင်ဝေဖန်ချုံချာနေမှဓမ္မလိမ္မာမယ်လို့ထင်နေတော့မဟုတ်ဘူးတဘာဝကိုအမှန်တိုင်းပြီးမှအလိုလိုမကောင်းမှုရှောင်တော့ကောင်းတဲ့ဘက်ကိုသွားတာဟုတ်အပြစ်တင်ဝေဖန်ချုံချာတာမိမိကိုယ်လောက်ကလည်းမကောင်းဘူးသူတဘာဝလောက်ကလည်းမကောင်းနော်တဘာဝကိုနည်းနည်းနည်းသိအောင်မြင်အောင်ဉာဏ်နှမ်းလေးတွေဖြန့်ပြီးဖို့ပဲလို့လေကလေးဖြစ်ဖြစ်လူကြီးဖြစ်ဖြစ်ဘယ်လိုဖြစ်ဖြစ်ပေါ့သူ့ဉာဏ်ကိုပွင့်လာအောင်အမှန်ကိုသူသိလာအောင်လားသူ့ကိုအကူအညီပေးတဲ့အပြစ်တင်တဲ့ဝေဘာနာဆုံးခါတာမကောင်းဘူး။ဟမ်။အဲ့တော့မိမိကိုယ်ကိုနားလည်လာတဲ့အတွက်ကြောင့်သူတစ်ပါးကလည်းပဲပို့ပြီးတော့နားလည်လာတယ်။ဟမ်။ကိုယ့်အကြောင်းကိုကိုယ်ပို့သိနေလေသူတစ်ပါးအကြောင်းလည်းပို့သိနေလေပဲ။ကိုယ့်စိတ်ကိုကိုယ်ပို့သိနေလေသူတစ်ပါးစိတ်ကိုလည်းပို့သိနေလေပဲ။ဟမ်။ကိုယ့်ကိုယ်ကိုအပြစ်မတင်တော့ဘူးမဝေဘာနာကိုမဆုံးခါတော့ဘူး။အမှန်ကိုတကယ်သိလာတဲ့ခါမှာတဖြည်းဖြည်းကောင်းတဲ့ဘက်ကိုပဲသွားတယ်လို့သူတစ်ပါးကလည်းပဲအပြစ်မတင်ဘူးမဝေဘာမှုမဆုံးခါတော့ဘူး။နော်။အမှန်ကိုသိအောင်မဲအကူအညီပေးတော့တာAbility to express love for others မေတ္တာကိုပို့ပြီးတော့ပေါ်ပြကျင်လာတာเนาะမေတ္တာရဲ့တန်ဖိုးကိုလည်းသိလာတယ်ကိုယ်လည်းပဲဘာဖြစ်ဖြစ်เนาะမေတ္တာကိုတော့လိုချင်ကြတာပဲအမှန်တော့မေတ္တာငတ်တဲ့လူတော်တော်များပါတယ်လူတော်တော်များမေတ္တာငတ်တယ်ဘုမာပြမလည်းဒီလိုပဲနောက်နိုင်ငံမှာပို့တောင်းဆိုးသူတို့တောင်ပြောခဲ့ကြတာဟိုယောဂနာမည်တက်တဲ့သဘောမျိုးနဲ့အမေရိကန်မှာမေတ္တာ deficiency syndrome ရှိပါလေ။နော်။ဒီ syndrome ဆိုလိုက်ရင်ဒီယောဂတစ်ခုလို့ယူဆရတာပေါ့နော်။ဒါလူတော်များဟာမေတ္တာကိုလိုပါတယ်။မိသားစုမှာလည်းလိုပဲ၊သင်္ကေတပေါင်းစုမှာလည်းလိုပဲ။နော်။အဲ့တော့မေတ္တာထားတဲ့ဆိုတဲ့နေရာမှာဟိုကိုယ့်အတွက်အကျိုးတစ်ခုကိုမျှော်ပြီးတော့မေတ္တာထားတာမျိုးမဟုတ်တော့ဘူး။နော်။ဘာတချို့ကငါမေတ္တာထားရင်ငါ့ကိုသူတို့ပူချစ်မှာပဲဆိုတဲ့သဘောမျိုးနဲ့မေတ္တာပွားတာရှိတယ်နော်အဲ့ဒါဘာဖြစ်ပြောကိုယ့်အတွက်တော့မလုံးရတခုရှိတယ်မလုံးရထားနေတယ်နော်အဲ့ဒါတော့မထားသင့်တော့ဘူးသူစိတ်ချမ်းသာဖို့တက်တယ်ပဲနော်တစ်ဖက်ကစိတ်ချမ်းသာတော့ပါလိမ့်ဒါတက်တယ်ပဲကိုယ့်အတွက်ဘာမှပြန်မပြောလဲတော့ဘူးအဲ့ဒီတကယ်ကိုစဉ်းစားကြည့်ရင်မေတ္တာမျိုးကိုထားတတ်လာလိမ့်မယ်နော်များတော့ဖြစ်တော့ကိုကြီးကိုမြင်ပြီးတော့မေတ္တာပွားကြတယ်ဇက်ကနေစားရအများကြီးဆိုတယ်နော်ဘယ်လိုစားရအများကြီးဆိုလိုက်ရင်ဘယ်ကိုလိုချင်တာရတော့မယ်လို့ထင်တယ်ဆိုလိုချင်တာရမှာကိုမျှော်ပြီးတော့ဆိုလိမ့်ရှိတယ်နော်အဲတရားထုတ်လာတဲ့ဒီကိုယ်စိတ်ကိုအများကြီးပြလိုက်လို့ပါသူ့စိတ်ထဲမှာမေတ္တာစိတ်ဖြစ်ပေါ်လာရင်အဲ့ဒီမေတ္တာစိတ်ကတကယ့်ကို pure loving kindness နော်ဘာမှကိုကြည့်လို့မမျှော်နိုင်နဲ့မေတ္တာစိတ်နောက်ဆုံးကိုယ့်ကိုပြန်ချစ်ပါစေဆိုတဲ့ငြိမ်းချက်တော့မရှိတော့ဘူးအဲ့ဒီလိုစိတ်မျိုးကိုထားတတ်လာတယ်နော်တရားအထုတ်လိုက်လို့တရားကိုထိထိမိမိအားထုတ်တဲ့ခါမှာတကယ်ပစ္စုပန်တဲ့လာတဲ့ခါမှာစိတ်အင်တန်ကြီးနေအကျံသွားတယ်စိတ်ထားလို့အင်တန်နူးညံလာတယ်အဲ့ဒီမှာလောဘလည်းမရှိဒေါသလည်းမရှိမောဟလည်းမရှိမာနလည်းမရှိအိတ်တမ်းမစိရလည်းမရှိဩဒိစ္စကုက္ကုစလည်းမရှိသင်္ခါမိတ္တဆိုတဲ့ထိုင်မှိုင်းလည်းမရှိဘူးနော်အဲ့လိုအခါမျိုးရောက်တဲ့ခါမှာ
เมตตาใสญูเมตติได้แต่เนี่ยอลูๆเมตตาใสก็ชื่อเนาะนี่กิเลสตานี่กินในคําอลูๆก็นุญาณในใสก็ชื่อตัวเราก็เมตตาอันอารมณ์ปิจิรู้สิตะเกเรติปิจิสิ้นเจรเมตตาอารมณ์ปิจิยะตัวเออตะเกที่ปิจิยะเมตตาปุจิปฐมตะยาโหทุนนี้อาทุธุรไอ้โลภะโทสะโมหะมานะเอกามิสิยะอุทธัจจกุกัสสะปิญญาเมตตาสุดาฤทธิ์ငြိမ်သက်သွားတဲ့ချိန်မှာမေတ္တာပို့ကြည့်တာပါသင်ကျေတဲ့မေတ္တာဖြစ်တယ်ထိရောက်တဲ့မေတ္တာဖြစ်တယ်အာတိတဲ့မေတ္တာဖြစ်တယ်ဒီလိုပါတော့ဘယ်လိုနေမှာမသိဘူးအဲ့ဒီချိန်မှာကိုယ်ခန္ဓာကိုယ်တစ်ခုလုံးကမေတ္တာနဲ့ပြည့်နေလို့ဖြစ်သွားတယ်နော်ကိုယ်ခန္ဓာကမေတ္တာနဲ့ဖြည့်ထားလိုက်လို့ဖြစ်သွားတယ်ခန္ဓာကိုယ်မှာမေတ္တာဝိသီထွက်တယ်လို့ပဲခံစားလို့ရတယ်နော်interest in living the good life well အပြည့်ကြီးနဲ့